နားဆင်သူမိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာမိတ်ဆွေတို့အတွက်ဒီတစ်ခါတင်ဆက်ပေးမှာကတော့စာရေးဆရာမင်းမြတ်သူရရေးသားထားတဲ့နဝရက်ကိုးသွဲဆိုတဲ့စိတ်ဝင်စားဖွယ်ဝတ္ထုလေးရဲ့အပိုင်း၃ပဲဖြစ်ပါတယ်ခင်ဗျာဝိစာကကပ္ပယကြီးကိုနှုတ်ဆက်၍ဖုံးကျောင်းဝင်းမှပြန်ထွက်ခဲ့လေတယ်ထိုစဉ်ကျောင်းဝင်းအတွင်းမှထွက်လာသောရွာသူအပြူကျော်လှနှုတ်နှင့်တွေ့ဆုံတယ်လှနှုတ်ကဝိစာကိုမြင်သောအခါလမ်းလျှောက်နေရမှရန်တက်လိုက်ပြီးဆရာတော်ကြီးထံသို့ငရမ်းချောက်များလာရောက်ကပ်လှူကြောင်းပြောပြလေတယ်။ထို့နောက်လှနှုတ်နှင့်ဝေစာသည်ရွာတွင်တို့အတူရှင်တွဲပြီးပြန်လာခဲ့ကြတယ်။လှနှုတ်ကအသားညူတော်လဲအလွန်ကိုလုံးကိုပေါလှသည်။သူမ၏မျက်လုံးများမှာဝိုင်းဆက်ကြည်နေပြီးသပင်ကိုကြောလေသို့ဖြန့်ချထားတယ်။သူမ၏ဖွင့်ထွားသောကိုဟန်ကိုကြည့်၍ရွာသားအလုံးတိတ်တခုတပ်ပြင်းချလျက်ရှိတယ်။ဝိစာကရွာသူအပြူကျော်လှနှုတ်နှင့်ရှင်တွဲပြီးဝင်လာရသဖြင့်ရှက်ကူရှက်ကံပင်ဖြစ်မိတယ်။ထိုစဉ်ကြက်ဝိုင်းမှပြန်လာသောတကြီးသားလှဦးတို့လဲသည်ဝေစာတို့အနောက်မှရောက်လာတယ်တကြီးသားလှဦးကလှနှုတ်နှင့်ရှင်တွဲပြန်လာသောဝေစာကိုကြည့်၍ဒေါသချောင်ချောင်ထွက်လေတော့တယ်လှဦးကလဲပေါ်ကနေ၍တောက်ခေါက်ကတက်ငါတဲ့အဆုပ်ပြက်ကအမဲရိုးနဲ့ဟင်းအိုးမှအားမနာပဲလှနှုတ်နဲ့တွဲထွက်သွားတယ်နေနှစ်အောင်ကွာမင်းတို့နှစ်ယောက်စလုံးငါအကြောင်းသိစေရမယ်ထိုကသူ၏တပည့်တပန်းများကလည်းတကြီးသားလှဦးကိုဝိုင်းဝန်းမြောက်ပင့်ပေးကြလေတယ်လှဦးကလက်သည်ဆုပ်၍ဝေစာမင်းအသက်ကိုဖတ်နေတာထုတ်ထားပြီးတော့မင်းဟာငါဖေရဲ့လှေနဲ့ပိုက်ကိုဖျက်ရုံမကဘူးငါအချစ်ကိုလည်းဖျက်လို့ဖျက်စီတုံးနေပြီထိုတို့ထပ်မှန်ကြုံဝါပြန်တယ်တကြီးသားလှဦးကဝေစာကိုမကြင်မနဲ့ဆဲဆို၍အိမ်သို့ပြန်လာခဲ့လေတယ်အိမ်သို့ရောက်သောအခါဖခင်နဲ့အတူရှင်တွဲထိုင်နေသောလူတန်ကြီးတူကိုတွေ့ရလေတယ်တကြီးကလူတန်ကြီးပခုံးကိုပုတ်၍ဟောဒီကောင်ကြီးကအဖေမိတ်ဆွေရဲ့ညီအရင်ပဲကျုံးမြန်ကြီးကတတ်သိလည်းတိတ်ရှိတယ်သွေးကောင်းတဲ့နေရာမှာတော့ထိတ်ပဲထိုကဲ့သို့ချီကျူးလျာလှဦးကလူတန်ကြီးကိုကြည့်၍အလွန်သဘောကျသွားလေတယ်သူ၏ရန်သူတော်ဖြစ်သောဝေစာကိုလူတန်ကြီးအကူအညီဖြင့်နှိမ်နှင်းနိုင်မည်မဟုတ်ပါလားလှဦးကလူတန်ကြီးကိုအာရဟံဖြင့်ကြည့်၍နာမည်ဘလို့ခေါ်တယ်လဲထို့သူမေးမြန်းလျာထိုအခါလူတန်ကြီးကရင်ကိုကော့၍စင်ကြီးထိုကဲ့သို့ဖြစ်လျာလှဦးကအလွန်သဘောကျသွားလေတယ်စင်ကြီးကအလောက်ကိုင်းမေမေရရမရှိသဖြင့်ဖခင်ဖြစ်သူတကြီးထံသို့လာရောက်ကြောင်းသိရတယ်။စင်ကြီးကလူသက်မှုနှင့်ကျွန်းကြပြီးလူငင်ချမ်းသာခွင့်နှင့်ပြန်လည်လွတ်မြောက်လာကြောင်းလည်းသိရတယ်။လှဦးကညနေဆောင်သောအခါစင်ကြီးကိုအရက်ဆိုင်သို့ခေါ်သွားပြီးဝေစာနှင့်ဖြစ်ခဲ့သောရန်ညိုးရန်စားကိုပြောပြလေတယ်။စင်ကြီးကအကင်းပါသူပြီးလက်ကပြ၍ဒီလောက်ဆိုနားလည်ပြီးအစိဝေစာဆိုတဲ့ကောင်ကိုအသေးလိုချင်သလားအကျိုးလိုချင်သလားထိုကဲ့သို့မေးမြန်းလျာလှဦးကဝမ်းသာအားရဖြင့်အသေးတော့မလုပ်ပါနဲ့ဗျာပြဿနာတွေဖြစ်ကုန်မှာကျိုးယုံပဲ့ယုံတော့ဆိုဆော့ပါဗျာထိုအခါစင်ကြီးကလက်တီးကိုဆုပ်၍ကောင်းပြီဒါဆိုရင်၃ရက်အတွင်းကျိုးပဲ့တည်ရမယ်ကျုပ်ကိုမြင်ဘူးအောင်သာပြထားထိုကတကြီးသားလှဦး၏တပည့်များကဝေစာ၏လှုပ်ရှားသွားလာပုံများကိုလူမိုက်စင်ကြီးအားတိတ်တဆိတ်သွားရောက်ပြသနေတယ်လူမိုက်စင်ကြီးကဝေစာ၏ရုပ်လက္ခဏာကိုသိချစွာမှတ်သားလေတယ်နောက်တနေ့တို့ရောက်သောအခါဝေစာကဖခင်ဖြစ်သူဖန်စီရမိသောငါးများကိုတွင်းရန်အတွက်ဒေါ်ပြကြီးထံသို့ထောက်ခဲ့လေတယ်ထို့နောက်ဒေါ်ပြကြီးဆိုင်မှငါးဘိုးရရှိသောအခါဖခင်အတွက်အရက်တပလင်းဝယ်လေတယ်အရက်ဆိုင်မှရွာသို့ပြန်လာပြီးလူပြက်သောဖုံးကြောင်းနောက်သို့ရောက်လျင်၎င်းအားတိုက်ခိုက်ရန်စောင့်နေသောလူမိုက်စင်ကြီးနှင့်ဆုံလေတယ်စင်ကြီးကကပင်အောင်၌ထိုင်နေရာကဝေစာကိုမြင်သောအခါဟဲ့ကောင် yes sirဝေစာကတကြီးသားနှင့်အပေါင်းအသင်းနေသောစင်ကြီးဆိုသူရွာသို့ရောက်နေကြောင်းလည်းသိတယ်။ယခုစင်ကြီးကမိမိကိုရန်စားရန်ကြိုးစားနေကြောင်းရင်းမိသဖြင့်တတိကြီးစွာထား၍ခုခံတိုက်ခိုက်ရန်နီလန့်ကိုစဉ်းစားတယ်။စင်ကြီးကဝေစာကိုလက်ရက်ခေါ်၍ဟဲ့ကောင်မင်းလက်ထဲကအရက်ပလင်ကိုထားခဲ့စမ်းငါအရက်တောက်ချင်တယ်။ထိုကဲ့သို့မက်ကျွေးကဲဟန်ဖြင့်ပြောလေတယ်။ထိုအခါဝေစာကအံကိုကျက်၍ကျုပ်ဖေသောကိုအရက်ဝယ်လာတာခမည်းဘာသာတောက်ချင်ဝယ်တော့ပါလားဒီရွာမှာလူမှမရှိဘူးမိုက်ကြီးခွဲလို့မရဘူးအတန်ခပ်မမဖြစ်ပြန်ပြောလိုက်ရာစင်ကြီးကမလောက်လေးမလောက်စားကောင်လေးကပြန်လဲတုတ်ပြန်လိုက်တဲ့ဖြစ်အံ့ဩသွားသေးတယ်စင်ကြီးကလက်တီကိုဆုပ်၍ဟဲ့ကောင်အရင်ကမရှိပေမဲ့အခုရှိနေပြီအရက်ပလင်းကိုထားခဲ့စမ်းထိုကဝေစာကအန်ဒီယေကိုမရှောင်လွဲလို့မရမှန်းသိသဖြင့်အရက်ပလင်းကိုအနည်းရှိကြောက်တုံးပေါ်တွင်တင်လိုက်ပြီးလက်တီနှစ်ပတ်ကိုတင်းတင်းဆုပ်၍စင်ကြီးအားစောက်ကြိုနေလိုက်တယ်စင်ကြီးကဝေစာ၏အမူအရာကိုကြည့်၍ခြောက်လန့်ပြီးရန်စရန်မဖြစ်နိုင်တဲ့ဖြင့်ခွန်အားဖလားကိုအတုံးချ၍တိုက်ခိုက်ရန်ရှေ့သို့တိုးလာတယ်
စင်ကြီးကသူ၏ကြီးမားလာသောလက်တီလုံးကြီးဖြင့်ဝေစာအားစတင်တိုက်ခိုက်လိုက်တယ်ဝေစာကကိုရွ၍ရှောင်တိတ်လိုက်ပြီးစင်ကြီးအားပြန်လည်ထိုးကျိတ်လေတယ်ဝေစာကစင်ကြီးကဲ့သို့ခန္ဓာကိုယ်ထွားကျန်းသူမဟုတ်တော့လဲကြန့်ခိုင်ပြီးကျင့်လက်တောက်တင်သူဖြစ်တယ်ထို့ပြင်ဝေစာကလူမိုက်ကိုအရှုံးမပေးဘဲအနာကျက်မိုက်ကြေခွဲမှုကိုမုံတီးတူလည်းဖြစ်တယ်ထို့ကြောင့်စင်ကြီးကိုအစွမ်းကုန်ပြန်လည်တိုက်ခိုက်လေရာစင်ကြီးကမလောက်လေမလောက်စားကောက်လေးနှင့်လုံထွေးတပ်ပုတ်နေရလေတယ်သူတို့နှစ်ဦးသလုံးဒဏ်ရာတန်ချက်များရရှိနေလေတယ်စင်ကြီးကအိမ်မြသေးငယ်သောလူငယ်လေးနှင့်တိုက်ခိုက်ရင်အထိနာနေသည်ဖြင့်တီးမခံနိုင်တော့ပဲခါကြားတွင်ထိုးလာသောဓမြောင်ကိုထုတ်လိုက်ပြီးခွေးကောင်အိုးပွင့်ဖို့သာပြင်သားပြီတော့ဝေစာကနေရောင်ကြောင့်လက်ခဏဖြစ်သွားသောဓမြောင်ကိုကြည့်၍တတိကြီးစွာထား၍နေလိုက်တယ်လူမိုက်စင်ကြီးသည်ကြားကနေအော်ဟေး၍ဝေစာကိုဓာတ်ဖြင့်တွက်လိုက်တယ်ဝေစာကနောက်သို့ဆုပ်ပြီးရှောင်တိန်နေတယ်လူမိုက်စင်ကြီးကဓာတ်ကိုဝိကဝိုက်ကဖြင့်ထိုးလေတယ်ဝေစာကတတိထား၍ရှောင်တိန်နေသည့်ကြားကလက်ဖြံကိုဓာတ်ဖြင့်ရှက်ထိသွားတယ်လူမိုက်စင်ကြီးကဝေစာလက်မှသွေးများကိုကြည့်၍ရေမောကခွေးသားတေးပြီးတော့ထိုကဲ့သို့ကျင်းဝါကဓာတ်ဖြင့်ဆက်ထိုးရန်ပြင်လိုက်တယ်ထိုခိုက်မှာပင်တစ်ပင်နောက်မှကပ္ပယကြီးလျှက်တစ်ပြက်ထွက်လာပြီးလက်ထက်ရှိဝရင်တုံးနှင့်စင်ကြီးလက်ကိုရိုက်လိုက်ရာဓာတ်လွတ်ထွက်သွားတယ်ကပ္ပယကြီးကစင်ကြီးကိုတန်းတော်ပြန်ကြည့်နေစဉ်ကပ္ပယကြီးကတုံးနှိပ်ရွယ်၍လူမိုက်တယောက်လုံနေပြီကိုထက်ခွန်အားနေတဲ့လူကိုလက်နဲ့အနိုင်ကျင့်ကျင်တယ်မင်းလိုအချင်းရုပ်တဲ့ကောင်မျိုးကိုငါရဲ့ဝရင်တုံးစာကျွေးရပြီအဖြစ်တန်ခတ်ရမယ်ကဲကွာလူမိုက်စင်ကြီးခေါင်းတက်တဲ့ကိုဝရင်တုံးနဲ့ခွက်ခနဲရိုက်လိုက်ရာစင်ကြီးကအော်ပင်မအော်နိုင်ပဲမြေပေါ်သို့ပြိုလဲကျသွားလေတယ်ထိုခါမှပင်ကပ္ပယကြီးကဝေစာကိုကြည့်၍လူမိုက်ကိုအညံ့မခံပဲလှုပ်ထွေးတပ်ပုတ်ခဲ့တယ်မင်းရဲ့တတိကမနှဲပါလားပြိုင်လာရင်အရှုံးပေးနှလုံးအေးတဲ့စီးလို့ပြောကြတယ်တကယ်တမ်းရှင်ပြန်မှုမှန်သမျှကိုအရှုံးပေးကြည့်စမ်းပါနှလုံးမေးနိုင်တာကိုတွေ့ရမယ်အေးကံအကြောင်းမသိလို့ခံစရာရှိရင်လည်းခံရရတယ်ကပ္ပယကြီးရဲ့စကားကိုနားထောင်ပါမယ်တိုက်စရာရှိရင်လည်းတိုက်မယ်မိုက်စရာရှိရင်လည်းမိုက်မယ်ခံစရာရှိရင်လည်းရင်ကိုကော့ပြီးခံလိုက်မယ်ဟုတ်ကဲ့သူပြောလေရာကပ္ပယကြီးကဝရင်တုပ်ကိုမြေပေါ်သို့ဆောက်ချ၍အေးမင်းရဲ့စိတ်ဓာတ်ကိုငါကြိုက်တယ်ဘာလို့ပြက်ပြက်တသားလို့တွေးဝေမနေနဲ့တွေးဝေနေဆိုတာသူရဲ့ပေါကြခြင်းတစ်မျိုးပဲကြီးဝါအောင်မြင်ဖို့ဆုံးဖြတ်ထားရင်ဆုံးဖြတ်ထားတဲ့အတိုင်းရဲဝုန်းလို့နောက်ကြောင်ကိုပြန်ကြည့်မနေတော့အချိန်ဟာဘယ်တော့မှနှစ်ကြိမ်နှစ်ခါမလာဘူးဟုပြောလိုက်ရာဝေစာကကပ္ပယကြီးမျက်နှာကိုစူးစိုက်ကြည့်၍ကပ္ပယကြီးကကြက်ကိုတွေးဝေနေတယ်လို့ဆိုချင်တာလားကပ္ပယကြီးကပြောင်းမှုပတ်ဆက်လိုက်ကိုမြင်းကြီးဖွာချလိုက်ပြီးမင်းမှာကြီးပွားချမ်းသာခြင်းစိတ်ကြံရောက်နေတယ်ဆိုတာငါသိပါတယ်ဒါပေမဲ့ဇာတိရက်မြေကထွက်ခွာဖို့အတွက်မင်းတုတ်ခိုင်းနေတယ်ကြီးပွားအောင်မြင်ခြင်းတဲ့သူကမတွေ့ဝေရဘူးဆုံးဖြတ်ပြီးရင်လည်းရဲကြီးဆက်လုပ်သွားရတယ်ဝေစာကခေါင်းကိုညှက်၍ဟုတ်တယ်ကျုပ်တတ်မှာမွေးရဲမြေကတခါမှမထွက်ခွာဘူးတော့ဒီရက်ကနေခွဲခွာသွားဖို့တုတ်ဆိုင်ဖြစ်နေတယ်နောက်ပြီးတော့ကြောက်ရက်ဖေကိုလည်းစိတ်မချတာလည်းပါတယ်ဟုပြောလေတယ်ကပ္ပယကြီးကပြောင်းမှုပဲဆက်လိုက်ကိုဖွာလိုက်ပြီးကြီးဝါအောင်မြင်ဖို့အတွက်စဉ်းစားဆင်ခြင်ဖို့အရေးကြီးတယ်လို့ငါပြောခဲ့တယ်ဒါကြောင့်မင်းဘွားကိုမင်းတိတိကျကျစဉ်းစားကြည့်စမ်းဒီရက်ကခွာဖို့တင်းပြီဆိုရင်နောက်မတွန့်ပဲရေးကြီးထွက်ခွာလိုက်ပါမင်းဘွားရှေ့ဆက်ဖို့အတွက်လိုအပ်တဲ့အလွန်ရေးပါတဲ့နဝရက်ကိုပါကိုငါပေးလိုက်မှာပါဟုပြောလေရာဝေစာကကပ္ပယကြီးကိုအံ့ဩဟန်ဖြင့်ကြည့်၍ဟင်ကျုပ်ကိုနဝရက်ကိုပါပေးလိုက်မယ်ဟုတ်လားဒီလောက်ဖိုးတန်တဲ့ယတနာတွေကိုကျုပ်မလို့ခြင်းပါဘူးဟုတ်ရင်းစံလေတယ်ထိုအခါကပ္ပယကြီးကခေါင်းခရင်၍နဝရက်ကိုပါဆိုတာယတနာပစ္စည်းတွေကိုပြောတာမဟုတ်ဘူးကွကြီးဝါချမ်းသာဖို့အတွက်အလွန်အရေးပါပြီးလိုက်နာရမယ့်စီကံချက်တွေကိုပြောတာမင်းတို့နဝရက်ကိုတဲ့ကိုရပြီဆိုရင်တော့ချမ်းသာဖို့မြေကြီးလက်ခတ်မလွယ်တေးကြသွားပြီဟဲ့ဝေစာကတဲအိမ်လေးတို့ရောက်ရင်မိမိဘွားကိုစင်ကျင်တုံးသက်ကြည့်တယ်သူတို့သားဖားကရွာတွင်အစင်းရဲဆုံးဖြစ်တယ်ဝမ်းရည်တွေတနေကုန်ပင်မကြီးစွာလောက်ကင်ပါမှစားရည်တော့ရည်အဆင်ပြေတယ်တခါတရံတနေ့စာစားဖို့တောက်ဖို့ပင်အစိမ်မပြေကျင်လာပဲသူတို့သားဖားစားရည်တော့ရည်အတွက်ပင်ဤမြအခက်ခဲနေရင်တခြားသောတာရေးနာရေးကိစ္စများအတွက်အိမ်မက်ပင်မမက်ဝွင့်ကြီးဤမြဆင်းရဲနွမ်းပါပင်အောက်တန်နောက်ကျန်ကြတော့ဘဝ၌တည်ရတာမှမြတ်တည်ဤလောကတွင်ချမ်းသာမှလူရဝင်၏တချို့သောလူများကချမ်းသာသောလူကိုမှလူလို့မှတ်ထင်တယ်သူတို့ဆင်းရဲသားများကိုအိမ်တွင်မွေးထားသောတရိษံလောက်ပင်လူရမသွင်းကြပေ
ကပ္ပယကြီးထံမှရရှိသောစဉ်းစားဆင်ခြင်သည့်ဖြင့်သူ့ဘဝကိုသုံးသပ်ကြည့်တယ်ထိုအခါရွာ၌တန်ခါသည်အဖြစ်ဆက်လက်လုပ်ကိုင်နေရင်မကြီးပွားနိုင်ဟုသောနီလန်းကိုသာရတယ်တန်ခါသည်ဘဝမှာအင်းသားငယ်ဖြစ်နိုင်တယ်အင်းသားငယ်မှာအင်းသားကြီးလည်းဖြစ်နိုင်တယ်ထိုမှတစ်ဖန်အင်းသားများကိုငွေထုတ်ပေးနိုင်သောအင်းကုန်းသည်ကြီးလည်းဖြစ်နိုင်သေးတယ်သို့သောသူတို့ရွာ၌ဆက်လက်လုပ်ကိုင်နေရင်ထိုဘဝများကိုမရနိုင်ကြသူတို့တန်ခါသည်တွေအတွက်လုပ်ကိုင်သားတော့ရန်အင်းမရှိအိုင်မရှိကိုလိုနီအစိုးရ၏ဥပဒေများကငွေရှင်ကြေးရှင်များကိုသာမျက်နှာသာပေးထားတယ်စီရင်သားနေများအတွက်ဤရွာ၌နေရာမရှိဤရွာတွင်ဆက်လက်လုပ်ကိုင်ရင်ချမ်းသာရန်နီလန်းကိုမမြင်တရွာမပြောင်းသူကမဖြစ်ဟုသောစကားလည်းရှိတယ်ထို့ကြောင့်ရွာမှထွက်ခွာပြီးချမ်းသာရန်ကြိုးစားမည်ဟုဆုံးဖြတ်လိုက်ပြီးနောက်တနေ့တို့ရောက်လျင်ကပ္ပယကြီးထံသို့သွား၍ရွာကိုစွန့်ခွာတော်မူအကြောင်းပြောလေတယ်ကပ္ပယကြီးကခေါင်းတစ်ဆက်ဆက်ညှစ်၍လှုပ်เสียရှိတာကိုရဲရဲဝံ့ဝံ့လှုပ်လိုက်တာကောင်းတယ်ဟဲ့မင်းကိုငါပေးတဲ့နီလန်းတွေကမြေကြီးလက်ခတ်မလွယ်ချမ်းသာမဲ့နီလန်းတွေပဲဒါကြောင့်ချမ်းသာခြင်းအတွက်အလွန်အရေးကြီးတဲ့နဝရ9ပါးကိုလည်းမင်းတို့အဆောင်ကောင်းတဲ့အနေနဲ့ငါပေးလိုက်အောင်ပါကွာမင်းဟာတထေးကြီးဖြစ်တော့မှတေးကြတယ်ဟဲ့တနေ့နေ့တစ်ချိန်ချိန်မှာတထေးကြီးဖြစ်ပြီးရွာပြန်လာမှငါမြင်ရောင်သေးတယ်မင်းတထေးကြီးဖြစ်မှတရွာလုံးကလူတွေတန်းတော်နဲ့ဝိုင်းဝန်းချီးမွမ်းကြမှမြင်ရောင်သေးတယ်တက္ကသိုလ်ကနေတထေးကြီးဘဝပြောင်းသွားတဲ့လူထုလူဆန်တထေးကြီးပေါ့ကွာထိုကဲ့သို့စိတ်အားထက်သန်စေရန်ပြောဆိုလိုက်လေတယ်ကပ္ပယကြီးစကားကြောင့်ဝေစာကစိတ်အားတက်ကြွလွန်သဖြင့်ကြက်သိန်းတစ်ဖြန်းဖြန်းထလာပြီးကျုပ်စိတ်တွေတက်ကြွလွန်လို့ကြက်သိန်းတွေထားလိုက်တာဗျာဟုတ်ပြီကျုပ်တရေကြီးဖြစ်ကိုဖြစ်ရမယ်ကျုပ်မနှက်ဖန်ပဲရွာကထွက်ခါသွားတော့မယ်ကျုပ်မရှိတဲ့ချိန်မှာအဖေကိုလည်းမကြာခဏကြည့်ရှုပေးပါဗျာအဖေဟာအမေမရှိတော့တဲ့နောက်ပိုင်းစိတ်တက်ကြနေပုံရတယ်ဟုပြောပြရာကပ္ပယကြီးကခေါင်းကိုညှစ်၍စိတ်ချပါကွာမင်းအဖေအတွက်နောက်ဆက်မတင်ပဲကုခရီးကိုသာရဲရဲဝံ့ဝံ့သွားပါမေမနှက်ဖန်ခရီးထွက်တော့မယ်ဆိုတော့မင်းတို့အလွန်အဖိုးတန်တဲ့နဝရ9ပါးကိုပေးရတော့မှာပေါ့ကပ္ပယကြီးကသူ၏တဲအိမ်ကလေးတဲသို့ဝင်ရောက်သွားလေတယ်ခဏကြာလျင်အိမ်ငယ်လေးတဲကိုယူ၍အိမ်ထဲမှပြန်ထွက်လာတယ်ကပ္ပယကြီးကဂရိဘာအိတ်ကလေးတွင်မှကြီးပြားလေး9ပြားကိုထုတ်လိုက်လေတယ်ကြီးပြားလေးမှာဒင်္ဂါပြားအရွယ်များသာရှိပြီး၄တောက်တန်းပြုလုပ်ထားပြီးကြီးပြား၌ရှေးဆန်သောလက်ရည်ဖြင့်စာများကိုရေးထိုးထားတယ်ကပ္ပယကြီးကကြီးပြား9ပြားကိုဂရိဘာရှုပ်အိတ်ကလေးတွင်တို့ပြန်ထည့်လိုက်ပြီးဟောဒီကြီးပြားလေး9ပြားကမင်းအတွက်အမှတ်တရလုပ်ပေးလိုက်တာကွကြီးပြားလေး9ပြားကိုနဝရ9ပါးလို့လည်းနာမည်ပေးထားတယ်ကြီးပြားတွေကစာသားတွေကမင်းအတွက်တန်ဖိုးမဖြတ်နိုင်အောင်အရေးပါတယ်ကြီးပြားလေးတွေကိုတထေးကြီးဖြစ်ရင်ရွှေပြားလေးတွေဖြစ်ပြောင်းလဲလိုက်ပေါ့တကယ်တော့ဟောဒီနဝရ9တဲ့ကြီးပြားလေးတွေကရွှေထက်တောင်အများကြီးအဖိုးတန်တယ်ဟုပြောလေဝေစာကကောင်းညှစ်၍စိတ်ချပါကပ္ပယကြီးနဝရ9တဲ့ကိုကျုပ်အသက်နဲ့လဲပြီးထိမ့်သိမ့်ပါမယ်ကျုပ်တထေးဖြစ်တဲ့အခါလဲနဝရ9တဲ့ကိုရွှေစင်းနဲ့လှုပ်ပြီးစာသားတွေထွင်းထုထားပါမယ်နဝရ9တဲ့ကိုဂရိဘာရှုပ်ရည်လေးနဲ့ထည့်ထားတယ်နဝရ9တဲ့နဲ့ပတ်သက်ပြီးလေးနဲ့တဲ့သဘောဆောင်အောင်လူတကာကိုလည်းအလွယ်တကူမထုတ်ပြနဲ့ဂရိဘာအိတ်ထဲကကြေးပြားတွေကိုဖတ်ရှုတဲ့အခါလူအများကြားမှာအလွယ်တကူထုတ်မဖတ်နဲ့အေးစစ်စစ်ဖတ်ရှုလို့တင်းတော်တဲ့နေရာမှာလားလေးလေးလက်နဲ့ဖတ်ပါပြီးတော့တိတိကျကျလိုက်နာဒါဆိုရင်တော့တထေးဖြစ်ဖို့တေချာသွားပြီဟုလေးနဲ့စွာမှာကြားလေတယ်ထို့နောက်တွင်မူဝေစာကသူ၏ကျေးဇူးရှင်ကပ္ပယကြီးကိုနှုတ်ဆက်လေတယ်ကျုပ်မနှက်ဖြန်မနှက်ပဲခရီးထွက်တော့မှာမို့ကပ္ပယကြီးကိုဒီနေ့ပဲအပြီးနှုတ်ဆက်သွားတယ်တထေးကြီးဖြစ်တော့မှကပ္ပယကြီးနဲ့ပြန်တွေ့မယ်ဟုပြောလိုက်ရာကပ္ပယကြီးကသဘောကျဟန်ဖြင့်တဟာဟာရေမော၍ဟာဟာဟာတထေးကြီးဥဝေစာဖြစ်မှငါနဲ့ပြန်တွေ့မယ်ပေါ့ကောင်းတယ်ဟေးတိတ်ကောင်းတယ်နဝရ9တဲ့ဝေစာတထေးကြီးပေါ့ကွာဟာဝေစာကနောက်တနေ့တို့ရောက်လျင်အိပ်ယာမှစောစောထလေတယ်ဖခင်ဖြစ်သူနှင့်အယက်သမားအပေါင်းဖများသည်အိပ်ဆက်နေစေဖြစ်ကြတယ်သူကရွာမှထွက်မိအကြောင်းကိုဖခင်ဟာအသိပေးရန်မကြိုးစားတော့ကြသူ၏ဖခင်ဖတ်ရှုရန်စာတုပ်လေးတစ်စောင်ကိုသာညကလေးကရေးသားပြီးဖြစ်တယ်ထိုစာလေးထဲတွင်တထေးဖြစ်ဖို့ကြိုးစားရန်ရွာမှထွက်ခွာသွားသည့်အကြောင်းပါရှိတယ်မိမိကိုလိုက်မရှာရန်နှင့်တထေးကြီးဖြစ်မှပြန်လာမည့်အကြောင်းလည်းရေးသားထားလေတယ်သူကအိပ်ပျော်နေသောဖခင်၏အနီးမှအတန်မကြားအောင်ထွက်ခဲ့တယ်သူ၏လွယ်အိတ်ဟောင်းကြီးထဲတွင်အဝတ်စာနှစ်စုံသုံးစုံနှင့်နဝရ9သွဲကြေးပြားလေးများရှိသောဂရိဘာရှုပ်အိတ်လေးပါရှိတယ်သူကမနက်အာယုံတက်ချိန်တွင်ရွာမှထွက်ခဲ့တယ်
ရွာထိပ်တို့ရောက်သောအခါမပီဝိုးသွားအလင်းရောင်နဲ့ခရီးပင်ကြီးအောက်ရှိအရိပ်သဏ္ဍာန်တစ်ခုကိုမြင်ရတယ်။ထိုအရိပ်သဏ္ဍာန်နှင့်နီးကပ်ပြီးတေချာစွာမြင်တွေ့သောအခါရွာသူအပြူကျော်လှနုဖြစ်လေတယ်။လှနုကခရီးပန်းကောက်နေရမှလွယ်အိတ်လွယ်ထားသောဝေစာကိုကြည့်၍ဝေစာနင်ဘယ်ကိုသွားမလို့လဲ။ဝေစာကတပ်ပြင်ကိုချ၍ငါရွာကထွက်ပြီးစီးပွားရှာတော့မယ်။တထေးဖြစ်တော့မှပဲရွာကိုပြန်လာမယ်။ငါတို့ဘဝကတိတ်ပြီးဆင်းရဲလွန်းတယ်ဒီလိုမှမစွန့်စားရင်ဒီဘဝကလည်းတိုးတက်မှာမဟုတ်ဘူးဝေစာ၏စကားကြောင့်လှနုကနားလည်ဟန်ဖြင့်ကြည့်၍ကောင်းတယ်ဝေစာနေတထေးကြီးဖြစ်ပြီးပြန်လာတဲ့အခါနင့်ကိုငါစောက်ကြနေမယ်ငါသာကြောက်ကြလေးဖြစ်ရင်ဘလောက်ကောင်းလဲဝေစာနင်းနောက်ကိုလိုက်ပြီးတထေးပြည့်အောင်ကြိုးစားခြင်းနဲ့ရော့ဟောဒီမှာငါကောက်ပြီးတည်ထားတဲ့ခရီးပန်းကုန်းလေးနင့်ကိုအမှတ်တရပေးလိုက်မယ်ခရီးဟာမြေမှာကျွေတဲ့အညံတရပန်းလေးပါဒါပေမဲ့သူ့မှာစူးမရှိဘူးခရီးဟာပန်းလျှောက်ကလေးဖြစ်တာတော့မှုရနံကတင်းနေသေးပဲဟုပြောကဝေစာ၏လက်ထဲသို့ခရီးပန်းကုန်းလေးကိုထည့်ပေးလေတယ်ဝေစာကလှနိုး၏ခရီးပန်းကုန်းကိုလက်ခံယူ၍နမ်းရှာလိုက်ပြီးငါသွားတော့မယ်လှနိုးနေရဘွားကခရီးပန်းလေးလိုအမြဲတမ်းမွေးပြတ်နေပါစေလို့ပဲငါဆုတောင်းပါတယ်ဟုနှုတ်ဆက်ကကြောခိုင်းထွက်ခတ်လေတယ်ရွာသူအပြူကျော်လှနုကဝေစာ၏နောက်ကျောကိုတဖြည်းဖြည်းဝေသားရီတိုင်မျက်စိတစ်စုံကြည့်ရှုနေလေတယ်ပြီးမှမျက်တောင်ကိုပုတ်ခတ်လိုက်ပြီးထိုအခါမျက်ဝန်းအစုံမှမျက်ရည်တစ်ပေါက်ကမြေပေါ်သို့ကျလေတယ်ဝေစာကရွာများတရွာပြီးတရွာကြော်ဖြတ်၍ခရီးဆက်ခဲ့တယ်သူတို့ရွာသည်မြို့နေအလွန်ဝေးသဖြင့်ညနေဆောင်သို့ရောက်မှမြို့သို့ရောက်ပြီတယ်ညနေဆောင်သို့ရောက်သောအခါမြို့သို့ကူးတန်းရန်လှေကိုစောက်ရင်အချိန်လင်းလာသဖြင့်မနီးမဝေးရှိဇရက်တစ်ဆောင်၌ညအိပ်ရန်ဆုံးဖြတ်လိုက်တယ်ဇရက်သို့ရောက်ရင်ဇရက်ပေါ်၌ထိုင်၍ပရိစိတ်နေသောယောဂီဝေလူတူကိုတွေ့ရတယ်ထိုသူကဝေစာကိုလှည့်၍ပင်မကြည့်ပဲမျက်လုံးမှိတ်ပြီးပရိကိုသာအာယုံပြုနေတယ်ဝိစာကဇရက်၏တနေရာတွင်ထိုင်ချလိုက်ပြီးအသင့်ယူဆောင်လာသောကောက်ရင်တုပ်ကိုစားနေတယ်ထိုခိုက်မှာပင်လူဝကြီးတစ်ယောက်ကတောင်ကြီးလုံးကိုထမ်း၍ဇရက်ရှိရာသို့တရွရွလျှောက်လန်းလာတယ်လူဝကြီးကဇရက်အနီးသို့ရောက်သောအခါအညာသီးပေါင်းရမယ်ဗျို့ယူကြအောင်မလားလူဝကြီးကဇရက်ပေါ်သို့တက်လာပြီးရင်သူ၏ဇီးပေါင်းတောင်ကြီးကိုချ၍ဝေစာဘက်သို့လှည့်ကာသမုတ်တရားဝမ်းထရာဆိုတဲ့စကားရှိတဲ့တိုင်ဝမ်းရည်အတွက်အညာကားတောင်လာပြီးဇီးပေါင်းရောင်းရတယ်ဗျာနှစ်ခုကချွေခြေမကြောင်အပန်းတကြီးရှာပွေရတာစားလောက်ရုံပဲရှိတယ်ထိုကဲ့သို့ညီသွားလေရာဝေစာကလူဝကြီးကိုစကားတုံ့မပြန်ပဲကောက်ညင်တုပ်ကိုသာစားနေမိတယ်သူကလူဝကြီးပင်ပန်းဆင်းရဲပုံကိုကြားရသောအခါဆင်းရဲနွမ်းပါလာသောမိမိဘဝနှင့်ဆင်၍စဉ်းစားမိလေတယ်ထိုတို့တွေးတော်ရင်ဇရက်ပေါ်တွင်ပတိစိတ်နေသောယောဂီဝေလူ၏ဘဝကိုအားကြသလိုရှိသွားတယ်ယောဂီဝေလူကပူပင်တောကရှိပုံမရထိုသူ၏ဘဝကငြိမ်းချမ်းလှတယ်ဝီစာကယောဂီဝေလူအကြောင်းကိုတွေးတော်ရင်ထိုသူကမတိမတာလှမ်းကြည့်လိုက်မိတယ်ထိုသူကြည့်ရှုရင်ယောဂီဝေလူ၏ပတိနှင့်ဖြာငယ်လေးကိုအကြည့်ရောက်သွားလေတယ်ဝိစာကပရိနိဖျာကိုကြည့်ရှု၍ကပ္ပယကြီးစကားကိုကြားရောက်လာမိတယ်လောကမှာရှိတဲ့လူတွေဟာအမျိုးမျိုးဟန်ဆောင်ပြီးမျက်နှာဖုံးတွေဆွတ်ထားကြတယ်ပညာမရှိတဲ့လူကလည်းပညာရှိဟန်ဆောင်တယ်ဂုဏ်ပကတနာမရှိတဲ့လူကလည်းရှိဟန်ဆောင်တယ်အကျင့်သီလမရှိတဲ့လူကလည်းသူတော်စင်ဟန်ဆောင်တယ်လောကကြီးကဟန်ဆောင်လောကကြီးကွဟန်ဆောင်တာတွေကိုမြင်အောင်ကြည့်တတ်အောင်လဲလေ့ကျင့်ထားရင်ကိုယ့်ကိုယ်သူများမလိမ့်နိုင်ဘူးပေါ့ကွာဒါကြောင့်တတိအမြဲရှိဖို့လိုတယ်ဝိစာကယောဂဝေလူကြီးပတိနှင့်ဖြာငယ်လေးကိုကြည့်လိုက်ရာရှိသိနေတဲ့ပုံမူတစ်လွင်နေသဖြင့်ထိုသူကိုသူတော်စင်အယောင်ဆောင်တူဟုထင်မြင်မိလေတယ်ပတိကိုအစဉ်အမြဲစိတ်နေတော့သူတော်စင်၏ပတိသည်ဤများလောက်တစ်လင်ခြင်းမရှိနိုင်ကြလောကကြီးတွင်အယောင်ဆောင်များပေါ်များလှသည်ဟုကပ္ပယကြီးပြောသောစကားသည်အမြဲမှတ်ကန်နေတယ်ထို့တို့တွေးတော်ရင်ဇီတိတဲ့ဒူဝကြီးထံသို့အကြည့်ရောက်သွားပြန်တယ်ထိုအခါဝမ်းရည်အတွက်အညာကလာ၍ဇီတိရောင်ရသည်ဆိုသောလူဝကြီးတောင်းမှလည်းတစ်လင်နေတယ်လူဝကြီးကဇီတိတောင်းကိုယခုပင်ဝယ်ယူ၍ရောင်းချရ၏လူဝကြီးကိုဆက်လက်၍အကဲခက်ကြည့်သောအခါလူဝကြီးဇီပေါင်းချိန်သည့်ချိန်ခွင်မှလည်းလူသည်ထက်ပို၍တစ်လင်တွေကြောင်းတွေ့ရတယ်ထို့တို့တွေ့တော့ရင်လူဝကြီးကိုလည်းအယောင်ဆောင်တူဖြစ်တန်တရားဖြစ်လာတယ်ထို့နောက်တကူတည်းပြုံးလိုက်ပြီးငါဟာလူတွေကိုအလကားနေရင်တန်တရားဝင်နေတယ်ယောဂီဝေလူကသူတော်စင်ဟန်ဆောင်ရင်ဟန်ဆောင်မယ်လူဝကြီးကတော့ဈေးတဲ့ဟန်ဆောင်ပြီးဘာအကျိုးရှိမှာလဲငါဟာကိုယ့်ဘာသာကိုတကူတည်းအတွေးခေါင်နေတာပဲဟုတွေးမိလေတယ်
ထိုခိုင်းမှာပဲဇရက်ရှိရသို့တရုတ်တယောက်သည်လက်အချုပ်ဆက်တစ်လုံးကိုထမ်း၍ရောက်ရှိလာပြီးအချုပ်တယ်ပြို့ထိုကဲ့သို့အော်ဟစ်လေတယ်တရုတ်သည်ရွာစဉ်လှည့်၍အချုပ်သောအလုပ်ဖြင့်အသက်မွေးပုံရတယ်ဝေစာကဇရက်ပေါ်သို့တက်လာသောတရုတ်ကိုတန်တရားမျက်လုံးဖြင့်ကြည့်ရှုပြန်တယ်တရုတ်ကဇရက်ပေါ်တွင်ခြေပြည့်လက်ပြည့်ထိုင်ချပြီးနှစ်ဖူးမှချွေးများကိုတောက်ကာအမလီတနေကုန်အဝတ်တွေချုပ်ရလွန်လို့တကုံလုံးညောင်းညာကိုက်ခဲနေတာပဲအခုနေမြအနှိမ့်တဲ့တယောက်လောက်များရရင်ဘလောက်ကောင်းမလဲနော်ထိုကဲ့သို့ညင်းညူလေရာဇီတိတဲ့လူဝကြီးကဇီတီထောင်းတဲ့သို့လက်နှပ်၍အညောင်းညာပြည့်စင်ရင်ဇီးပေါင်းလေးစားလိုက်ပါလားမိတ်ဆွေရဲ့ကျုပ်ရဲ့ဇီးပေါင်းကအညောင်းညာတွေကိုကောက်ကောက်နိုင်ပါတယ်ဟုလောကုပြုလိုက်ရာတရုတ်ကြီးကလက်ကပြ၍နေပါစေလူဝကြီးရဲ့ကျုပ်အတွက်အညောင်းညာပြေကိုဇီးပေါင်းမလိုပါဘူးဝေစာကလူတိုင်းပေါ်တန်တရားဖြစ်နေတဲ့ဖြစ်တရုတ်ကိုလည်းမတိမတာအကဲခတ်လေတယ်တရုတ်ကတခြားတစ်ဖက်သို့လှည့်နေစဉ်ဝေစာကဆက်ကောင်းကိုမတိမတာလှည့်ကြည့်ရာထိုသူ၏လက်အချုပ်ဆက်သည်လှည့်၍မရဘဲအပြက်ကြီးဖြစ်နေကြောင်းတွေ့ရတယ်တနေ့ကိုမနာမနေချုပ်လုပ်ခဲ့သည်ဆိုတော့အချုပ်ဆက်သည်တန်ရိပ်တက်ပြီးလှည့်၍ပင်မရကြီးအချုပ်ဆက်၌အစီစတစားမှပြင်မမြင်ရသည်ထိုသူ၃ယောက်စလုံးဟန်ဆောင်နေသူများဖြစ်ကြတယ်ထိုသူများကအဘဲကြောင့်တိုက်ဆက်ဆိုင်လူလီများဖြစ်နေသည်နီထိုသူများအားလုံးဇရက်ပေါ်သို့ပြိုင်သူရောက်ရှိနေခြင်းသည်ထူးဆန်းသောတိုက်ဆိုင်မှုတစ်ခုဖြစ်တယ်ထိုချိန်မှာပင်နေဝင်သွားပြီဖြစ်သည်ဖြင့်အမှောင်တုလွှမ်းမိုးစာပြုလာတယ်ဇီးပေါင်းတဲ့လူဝကြီးကမှန်ရင်ငယ်လေးတစ်လုံးကိုမိထွန်း၍ဇရက်၌ချိတ်ဆွဲထားလိုက်တယ်ထိုအခါဇရက်၌မိအိမ်ကလေးအလင်းရောင်ပေါ်ထွက်လာတယ်ထိုခိုင်းမှာပင်ဇရက်အနီးသို့မိမလှတူရောက်ရှိလာပြီးဇရက်ပေါ်မှလူများကိုအကဲခတ်ကြည့်ရာကျမခီးသွားတယောက်ပါရှင်ဇရက်ပေါ်မှာဒီတညတဲခိုခွင့်ပြုပါဟုပြောလိုက်လေတယ်ထိုအခါတစ်ချိန်လုံးမျက်လုံးမှိတ်၍ပတိစိတ်နေသောယောဂီဝတ်စုံတဲ့လူကမိမလှကိုကြည့်၍ကျုပ်တို့အားလုံးလည်းခရီးသွားတွေပါမိန်းကလေးဇရက်ကိုဘယ်သူမှလည်းမပိုင်ပါဘူးတဲကျင်တဲ့သူဝင်တဲခုနိုင်ပါတယ်ယောဂဝေလူဤဖိတ်ခေါ်မှုကြောင့်မိမလှသည်ဇရက်ပေါ်သို့မရဲတရဲတက်လာတယ်သူမ၌အနီရောင်လွယ်တလုံးသာပါကြောင်းတွေ့ရတယ်ဝေစာကချုံမောလှပသောမိမကိုတန်တရားမျက်လုံးများဖြင့်ကြည့်ရှုပြန်တယ်သို့သောအတန်ကြာအောင်ကြည့်ရှုပြီးသည့်အထိသူမကိုတန်တရားဖြစ်เสียမမြင်ရဘဲခရီးသွားတယောက်ဖြစ်သာမြင်တွေ့ရ၏ထိုမိမကိုကြည့်၍ဝေစာကဒီဇရက်ပေါ်မှာတဲခိုတဲ့လူစုစုပေါင်း9ယောက်ရှိတယ်အဲ့ဒီထဲမှာငါနဲ့မိမလာကဟန်ဆောင်မှုမရှိတဲ့ယူသားလူတွေဖြစ်တယ်ဟို3ယောက်ကတော့အယောင်ဆောင်လူတွေပဲဒီ3ယောက်ဟာတယောက်နဲ့တယောက်ဆက်ဆက်နေတာလားဒီလိုဆိုရင်တော့သူတို့3ယောက်ဟာရည်ရွယ်ချက်တည်းရှိပုံရတယ်ဝီစာကထိုတို့တွေးတောရင်းရင်ထဲတွင်ထိတ်ခနဲဖြစ်သွားပြီးထိုသူများကိုလည်းဓမြများဟုတန်တရားဖြစ်မိတယ်ဓမြများသည်ရွာစဉ်လှည့်၍တိုက်လေရှိသောအခါထိုတို့ဟန်ဆောင်တက်ကြောင်းလည်းကြားသိဘူးတယ်ဝီစာကဇရက်ပေါ်ရှိလူဝကြီးနှင့်အပေါင်းပါများကိုဓမြများဖြင့်တန်တရားဖြစ်သောအခါပုံမူထိတ်လန့်လာတယ်ထို့ကြောင့်ဇရက်ပေါ်တွင်ရောက်နေသောမိမလားအတွက်လည်းစိုးရိမ်လာတယ်မိမလားကဇရက်တောက်ရှိမှောင်ရိပ်ကြသောနေရာ၌အိပ်ဆက်ရန်ပြင်ဆင်နေတယ်ဝီစာကတော့လူ၃ယောက်နှင့်ဝေးရာဇရက်တောက်တနေရာ၌အိပ်ဆက်ရန်ပြင်လေတယ်ယနေ့ညတတိကြီးစွာထား၍နေထိုင်ရလန်းဆုံးဖြတ်လိုက်တယ်ဝေစာကညီးနဲ့တကောင်ချိန်သည့်မိတ်ဆက်သည်ပဲနေလေတယ်ထို့နောက်ဇရက်တောင်း၌ဆက်လက်အိပ်ဆက်ရန်မဝင့်ရဲတော့သဖြင့်သူ၏လွယ်အိမ်နှင့်အဝိစာများကိုလူပုံတံပြုလုပ်၍ဆောင်ဖြင့်လွှမ်းခြုံလိုက်တယ်ထို့နောက်ဇရက်၌တွေ့ရသောဒုတ်တချောင်းကိုကင်ကဇရက်ခေါင်ကိုထုတ်တန်းပေါ်သို့တက်၍ပုံအောင်နေလိုက်တယ်သူကဇရက်ထုတ်တန်းပေါ်တွင်ထိုင်ရင်းမတင်ကားပွဲလူ3ယောက်ကိုစောင့်ကြည့်နေမိတယ်ထိုတို့စောင့်ကြည့်ရင်ညီးနဲ့လာတဲ့ဖြင့်အိမ်ငိုက်တယ်လို့ရှိလာတယ်သူကထုတ်တန်းပြီးမှထုတ်တန်းပေါ်မှာပြုတ်မကြရန်တတိကြီးစွာလည်းထားရတယ်ထိုခိုက်မှာပင်ဇရက်ပေါ်တွင်အိတ်ဆက်နေသောယောဂီဝေလူသူသည်ဥစွာလွန်းလာလေတယ်ဝီစာကထိုသူကိုတတိကြီးစွာထား၍ကြည့်ရှုလေတယ်ယောဂီဝေလူကလူဝကြီးကိုဥစွာအိပ်ရမှနှိုးလေတယ်လူဝကြီးအိပ်ရမှနှိုးတော့ခါတရုတ်ကိုသွားနှိုးပြန်တယ်ယောဂီဝေလူကလေတံတီးတို့ဖြင့်အားလုံးအိတ်ကုန်ပြီလုံငန်းစားရအောင်ဝိစာကထိုသူများအပေါ်ထားရှိသောတန်တရားစိတ်မှာမှန်ကန်သွားလေတယ်ထိုသူများကဇရက်တောက်တွင်အိပ်ပျော်နေဟန်ရှိသောဝိစာ၏အနီးသို့တရွ၍တိုးကပ်သွားလေတယ်ဝိစာကလွယ်အိမ်နှင့်အဝိစာများကိုဆောင်ဖြစ်အုပ်ပြီးလူတစ်ယောက်အိပ်ပျော်နေဟန်ပြုလုပ်ထားတယ်ယောဂီဝိစုံတဲ့လူသည်ရှေ့သို့မှဥဆောင်၍ဝိစာအနီးသို့တိုးကပ်လေတယ်
ထို့နောက်ယောဂီဝိလူကတရုတ်ဘက်သို့လှည့်၍မေးဆက်ပြလိုက်ရာတရုတ်ကလေးသမမဖြစ်ဟဲ့ကောင်ထကန်ထိုကဲ့သို့အော်ဟစ်လိုက်လေတယ်သို့တော့ဝီစာထံမှလှုပ်ရှားဟန်မတွေ့ရသဖြင့်လူဝကြီးကဝီစာအိပ်ပျော်နေဟန်ပြုလုပ်ထားသောဆောင်ကိုခြေဖြင့်လှမ်းကန်လိုက်လေတယ်ထိုအခါဝီစာ၏ခန္ဓာကိုယ်ကိုမကန်မိပဲဆောင်ကိုသာကန်မိသဖြင့်ဆောင်ကိုလှန်ကြည့်လိုက်ရာဝီစာကိုမတွေ့ရသဖြင့်အလွန်အံ့ဩသွားလေတယ်ယောဂီဝိဆုံနဲ့လူကမျက်မှောင်ကျုပ်ကြည့်ဒီကောင်ကလူပါပဲတနေရာကိုလစ်ပြေသွားပြီဘာပဲဖြစ်ဖြစ်ဖို့မရဓမ္မဆောင်ဖြစ်ကိုတော့အဖြစ်မခံနိုင်ဘူးဟိုကောင်မကိုပဲတိုက်ရမှာပဲကောင်မကိုကြည့်ရတာလေငွေရွှေနေပုံရတယ်ထို့သို့ပြောပြီးအိပ်ပျော်နေသောမိမလာ၏အနီးသို့တိုးကပ်သွားလေတယ်ထိုအခါမိမလာကအိပ်ယာမှလန့်လို့လာပြီးထိတ်လန့်အံ့ဩဟန်ပြေဟင်ရှင်တို့ဘာလို့ကြမလို့လဲထိုကဲ့သို့အလန့်တကြားမီးမြန်းလိုက်လေတယ်ထိုအခါယောဂီဝတ်ဆုံတဲ့လူကရေမောရေဘာလို့ရမှာလဲကွာဓမြတိုက်မလို့ပေါ့မင်းရဲ့အိတ်ထဲကပစ္စည်းတွေကိုအတာတကြီးထုတ်ပေးပြီးတော့မပေးဘူးဆိုရင်တော့သူဤခါကြမှာဓမြကိုထုတ်ပြလိုက်လေတယ်မိမလာကမီးရောင်နဲ့မြင်ရသောဓမြကိုကြည့်၍အသေးထိတ်သွားပြီးသူမ၏လွယ်အိတ်ကိုကမ်းပေးကပစ္စည်းကိုယူပါအသက်ကိုတော့ချမ်းသာပေးပါရှင်ထိုကဲ့သို့တောင်းပန်လိုက်လေတယ်ထိုအခါလူဝကြီးကမိမလာ၏ဖွင့်ထွားသောခန္ဓာကိုယ်ကိုမျက်လုံးဝေကြည့်၍တဟဟရေမောကဟာမိန်းကလေးလိုအချောလားတယောက်ကိုကျုပ်ကမတက်ရပါဘူးမိန်းကလေးလိမ်မှမယ်ဆိုရင်အသက်ချမ်းသာရုံမကဘူးတသက်မှာမခံစားဘူးတဲ့နတ်စည်းစိမ်မျိုးပါခံစားစေရမယ်ထိုကဲ့သို့ပြောရင်သူမ၏အနီးသို့တိုးကပ်၍ဒူးထောက်ထိုင်ချလိုက်လေတယ်သူမကြုံတွေ့ရမည့်အန္တရာယ်ကိုရိပ်စာမိသွားပြီးခေါင်းကိုခါရမ်း၍မလုပ်ပါနဲ့ရှင်တောင်းပန်ပါတယ်ပစ္စည်းကြီးုံနဲ့တာကျင်းနဲ့ပါထိုအခါလူဝကြီးကတဟဟရေမောရေဟာငါကြော်ကျွတ်ရွတ်ကြီးကိုမြင်ရတာနဲ့မစားဘူးဆိုရင်ကျုပ်ဟာအလွန်မိုက်တဲ့ကြောက်မိုက်ကြီးဖြစ်သွားမှာပေါ့ကျုပ်နဲ့တွေ့ဘူးတဲ့မိန်းမတွေအားလုံးကျုပ်ကိုဆွဲမဲ့သွားတာကြီးပဲထို့နောက်မိန်းမလားကိုအတင်းအဓမ္မပြုကျင့်ရန်ရှေ့သို့တိုးကပ်လာတယ်လူဝကြီးကမိန်းမလား၏ပခုံးကိုသူ၏ဘက်သို့လှည့်လိုက်တယ်ဝေစာကအာနွဲသူတယောက်ကိုအနိုင်ကျင့်စော်ကားသောလူဝကြီးအပြုမှုကိုလွန်စွာယွန်းရှာသွားတယ်ထို့ကြောင့်မိန်းမလားကိုကဲတင်ရန်လဲဆုံးဖြတ်လိုက်တယ်ထို့ကြောင့်လက်ထဲတွင်တစ်သားကြောင့်ကိုကြစ်ပါအောင်ဆုပ်၍ထုတ်တံပေါ်မှခုန်ချလိုက်တယ်ဝေစာကဇရက်ကျမ်းပြင်ပေါ်သို့ရောက်သည့်နေ့တစ်ပြိုင်တည်းလူဝကြီးခေါင်းကိုတစ်သားကြောင့်ဖြင့်လွှဲရိုက်လိုက်လေတယ်လူဝကြီးလဲကျသွားတော့အခါကြောင်အံ့ဖြစ်နေသောတရုတ်ဟာဒုတ်ဖြင့်ရိုက်လိုက်ပြန်တယ်တရုတ်ကဒုတ်ကိုလက်ဖြင့်ကာရန်ကြိုးစားတော့လဲနှစ်ဖူးကိုထိမှန်ပြီးမြေပေါ်သို့လဲကျသွားလေတယ်ဝေစာကဓမြများကိုရှောင်တိန်ခွင့်မပေးဘဲတယောက်ပြီးတယောက်ဇယ်ဆက်သလိုရိုက်သွားလေတယ်ယောဂီဝိဆုံနှင့်လူသည်ဝေစာ၏လက်မှထွက်ပြေးရန်ကြိုးစားတယ်သို့တော့ဇရက်လှေကားဝါသို့ရောက်တော့အခါဝေစာကအနောက်မှမိလာပြီးဒုတ်ဖြင့်လွှဲရိုက်လိုက်လေရာမြေပေါ်သို့လဲကျသွားလေတယ်ဝေစာကဓမြတောင်ရောက်လဲကျသွားတော့အခါမိန်းမလားထံသို့သွား၍မကြောက်နဲ့တော့အမဓမြတွေအားလုံးကျုပ်တို့နဲ့ရပ်ပစ်လိုက်ပြီထိုကဲ့သို့နှစ်သိမ့်လေရာမိန်းမလားကအကြောက်မပြေသေးပဲဟင်ရှင်လဲဓမြမဟုတ်ဘူးလားထိုကဲ့သို့မေးမြန်းလေတယ်ဝေစာကခေါင်းခါရမ်း၍ဓမြဆိုရင်ဟိုလူတွေကိုချပါမလားဗျာကျုပ်လည်းအမလိုပဲခီးသွားတယောက်ပဲဒီနေ့ဇရက်မှာတဲရင်ဒီလူ၃ယောက်ကိုမယုံလို့စောက်ကြည့်နေတာအခုတော့ကျုပ်ထင်ထားတဲ့အတိုင်းဒီလူတွေကဓမြတွေဖြစ်နေတာပဲမိမလာကထိတ်ထိတ်လန့်လန့်ဖြင့်ဓမြများကိုကြည့်၍ဒါဆိုရင်ဓမြတွေပြန်ထလာအောင်မယ်ဝိစာကခေါင်းခါရမ်း၍ကျုပ်ရဲ့လက်ကိုကျုပ်သိတယ်ဒီလူတွေတော်ယုံနဲ့သတိရမှာမဟုတ်ဘူးသူတို့စီမှာလက်နဲ့ရှိရင်ရှိလိမ့်မယ်ကျုပ်သိမ်းလိုက်အောင်မယ်ထိုကဲ့သို့ပြောကဓမြများထံမှရှာဖွေလျာယောဂီဝိဆုံနှင့်ယောဂီဝိဆုံဝစ်ဓာပြ၏လွယ်အိတ်ထဲမှ6လုံးမူတစ်လက်နဲ့ကြည်စံများကိုတွေ့ရလေတယ်ဝိစာက6လုံးမျိုးကိုသိမ်းယူလိုက်ပြီးသူတို့လက်ထဲမှာတနတ်မရှိရင်ကြောက်စရာမလိုပါဘူးခဏကြာရင်အာယုံတက်တော့မယ်ကျုပ်တို့ဒီနေရာကခွာကြတာပေါ့သူတို့၃ယောက်ကိုတော့ဘေးမဲ့ပေးလိုက်ပေါ့ဗျာတော်ကြတကြီးကိုတိုင်ရင်ကျုပ်တို့အမှုပတ်နေအောင်မယ်ထိုကဲ့သို့ပြောဆိုကမိန်းလာနှင့်အတူဇရက်ပေါ်မှဆင်းခဲ့လေတယ်မိန်းမလာကကြောက်ကြောက်ရွံ့ရွံ့ဖြင့်ဝေစာရဲ့နောက်သို့လိုက်ပါလာလေတယ်မြစ်ကန်အနီးသို့ရောက်လျင်မနက်စောစောလှော်ကပ်သောလေတစင်းကိုအကူကြီးတောင်း၍တစ်ဖက်ကန်းသို့ကူးသန်းခဲ့လေတယ်မြစ်တစ်ဖက်ကန်းရှိမြို့သို့ရောက်သောအခါမိန်းမလာကကျမကိုကယ်တင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်လောလောဆယ်ကျမမှာအရေးကြီးတဲ့ကိစ္စရှိလို့သွားပြရစီအောင်ဟုပြောကဝေစာကိုနှုတ်ဆက်၍ကားဂိတ်ရှိရာသို့ထွက်ခွာသွားလေတယ်ဝေစာကအလော်တကြီးထွက်ခွာသွားသောမိန်းမလာကိုကြည့်ရင်သူမ၏အနောက်မှလိုက်ခဲ့လေတယ်
မိမိကိုယ်တိုင်ကာဂိတ်သို့ထောက်ခွာရမည်ဖြစ်သည်ဖြင့်သူမနှင့်ခရီးလမ်းတူညီတယ်ကာဂိတ်သို့ရောက်လျင်ပတ်စကာကြီးတစ်စင်းရှေ့ဘက်ခုံတွင်နေရာရသွားသောမိန်းမလကိုမြင်တွေ့ရတယ်ဝေစာကပတ်စကာကြီးအနောက်ဘက်ထိုင်ကုန်၌ဝင်ထန်လိုက်စဉ်ပတ်စကာကစတင်ထွက်ခွာလေတယ်ဤသို့ဖြင့်ပတ်စကာကြီးသည်တအီထွက်ခွာပြီးတဲ့နောက်သမင်းစားချိန်၌မြို့တစ်မြို့တို့ရောက်ရှိပြီးပတ်စကာရက်တန့်ပေးလေတယ်ပတ်စကားပေါ်ရှိခီးသည်များကသမင်းစားရန်ဆိုင်များစီသို့ထွက်ခွာသွားတယ်ဝေစာကလူအများစုအုံနေသောသမင်းဆိုင်ကြီးတစ်ဆိုင်သို့ဝင်ခဲ့တယ်ဆိုင်၏တောက်ဘက်စပွဲ၌တကူတည်းထိုင်နေသောမိန်းမလကိုမြင်တွေ့ရတယ်သူမကဝေစာနှင့်အကြည့်ချင်းဆုံတော်လဲမမြင်ဟန်ပြု၍မျက်နှာလွှဲသွားတယ်ဝေစာကလွန်ခဲ့သောနိုင်ရင်ပိုင်းကပင်သူမ၏အဆက်နှင့်အသက်ကိုကာကွယ်ပေးခဲ့တော်လဲမိန်းမလကမတိကျိုးကျွန်ပြုနေသည်ဖြင့်ခံပြင်းသလိုဖြစ်သွားတယ်ထို့ကြောင့်သူမကိုကြောပေး၍တကူတည်းထမင်းကိုစားတောက်နေမိတယ်ယခုအချိန်ဆိုလျှင်ဖခင်ဖြစ်သူကမိမိပျောက်ဆုံးနေကြောင်းသိရှိပြီးသူ၏အပေါင်းအသင်းအရက်သမားများကဝိုင်းဝန်းနှစ်သိမ့်ပေးနေလိမ့်မည်ထိုခိုက်မှာပင်သူ၏အနောက်မှတရှင်ရှင်မြည်သောအတန်ကိုကြားရသဖြင့်လှည့်ကြည့်လိုက်ရာအံ့ဩဖွယ်ကောင်းသောမြင်ကွင်းများကိုမြင်တွေ့ရတယ်ထိုမြင်ကွင်းမှာထမင်းဆိုင်တွင်စားတောက်နေသောမိန်းမလာ၏လွယ်အိတ်ကိုဆိုင်ထဲသို့ဝင်လာသောရေထမ်းသမား၏ပုံကချိတ်ဆွဲသွားပြီးလွယ်အိတ်ထဲရှိရွှေတင်းကားများကျမ်းပြင်ပေါ်သို့ကျသွားခြင်းပင်ဖြစ်တယ်တဆိုင်လုံးရှိစားတောက်နေသူများကရွှေတင်းကားများကိုတန်းတော်ကြည့်ရှုကြတယ်မိန်းမလကသူမ၏ရွှေတင်းကားများကိုလွယ်အိတ်ထဲသို့အလောတကြီးထည့်နေတယ်ရေထမ်းသမားကသူမကိုတောင်းပန်ပြီးရွှေတင်းကားများကိုပြန်ကောက်ပေးခြင်းကိုပင်လက်မခံဘဲသူမကိုယ်တိုင်ပင်လိုက်ကောက်လေတယ်ဆိုင်ထဲရှိစားတောက်နေသူများကဤမျှများပြားသောရွှေတင်းကားများကိုတတက်လျင်တစ်ကြိမ်မှမမြင်ဘူးဟန်ဖြင့်စူးစိုက်ကြည့်ကြတယ်တချို့ကလည်းလောဘသောကြောင့်တောက်ပြောင်နေသောမျက်လုံးများနှင့်ကြည့်ကြလေတယ်ဝေစာကမိန်းမလ၏များပြားလာသောရွှေတင်းကားများကိုကြည့်၍ဓမြများလက်မှမိမိကာကွယ်ပေးခဲ့ပုံကိုလည်းပြန်လည်သတိရတယ်ထိုရွှေတင်းကားများဓမြများ၏လက်သို့ရောက်ရှိသွားလျင်သူမအတွက်မတွေးဝင့်ကြမိန်းမလကရွှေတင်းကားအလုံးကိုလွယ်အိတ်ထဲသို့အလောတကြီးကောက်ထည့်ပြီးနောက်ဝေစာ၏မျက်နှာကိုမတိမတာလှမ်းကြည့်တယ်ဝေစာနှင့်အကြည့်ချင်းဆုံသောအခါမိန်းမလကမျက်နှာကိုလွှဲသွားလေတယ်သူတို့အလုံးထမင်းစားပြီးသောအခါပတ်စကားစီသို့ပြန်ရောက်လာတယ်ထိုအခါပတ်စကားအင်ဂျင်ဆက်ကိုနှိုက်နေသောဒရိုင်ဘာနှင့်ဆက်ပရာကိုတွေ့ရတယ်၎င်းတို့ကအတန်ကြာသောအခါအင်ဂျင်ဆက်ကိုနှိုက်ပြီးနောက်ဆိတ်လျှော့လိုက်ဟန်ဖြင့်ဒီနေ့ကားထွက်လို့မရတော့ဘူးကျုပ်တို့ဘယ်လိုပဲကြိုးစားမရတော့ဘူးအနည်းဆုံးမြို့ကိုသွားပြီးကားပစ္စည်းဝယ်ရမယ်ဒါကြောင့်မနက်ဖြန်မှာထွက်နိုင်မယ်ကျုပ်တို့ဒီညဒီမြို့မှာအိမ်မှာဖြစ်မယ်ထိုအခါခီးသည်များအလုံးစိတ်ပြက်ဟန်ဖြင့်စူညံစွာအော်ဟစ်ညင်းညူကြလေတယ်ခီးသည်များကယနေ့ညအိပ်ရန်နေရာရှာဖွေကြလေတယ်ထိုအခါ၎င်းတို့ဝင်ရောက်စားတော့သောထမင်းဆိုင်ကြီးအပေါ်တက်တွင်တဲခိုရန်အခန်းငယ်များရှိကြောင်းကိုလည်းသိရတယ်ခီးသည်များကထိုထမင်းဆိုင်ကြီးအခန်းများကိုအခကြေးငွေပေး၍အလူအရက်တဲခိုကြတယ်ဝေစာကကြီးပွားချမ်းသာရန်ရည်ရွယ်ချက်ဖြင့်မူရဲမြေမှထွက်ခွာလာသူဖြစ်၍မြည်သည့်အခက်အခဲကိုမျှတုံ့လုပ်ခြင်းမရှိတော့ချေထို့ကြောင့်အိတ်ဆက်ရန်နေရာကိုအလောတကြီးမရှာဖွေဘဲအေးဆေးစွာနေထိုင်လေတယ်မိမိတို့အိတ်ဆက်ရန်နေရာမရှိရင်ပတ်စကားပေါ်တွင်ပင်အိတ်ဆက်ရန်လည်းကြံစီမိတယ်ထို့ကြောင့်ဒရိုင်ဘာနှင့်ဆက်ပရာကိုကူညီ၍ကားပြင်ပေးလေတယ်ဒရိုင်ဘာက၎င်းတို့နှင့်အတူကူညီ၍ကားပြင်ပေးသည်ဖြင့်ဝီစာကိုကျေးဇူးတင်ပြီးညနေစာကျွေးလေတယ်၎င်းတို့သည်ညနေစာစားပြီးနောက်အရက်ဆိုင်သို့သွားပြီးအရက်တောက်လေတယ်ဝေစာကအရက်ဆိုင်သို့လိုက်ပါမသွားဘဲယနေ့ညအိတ်ဆက်ရန်နေရာအားရှာဖွေရန်ဆုံးဖြတ်လိုက်တယ်ထို့ကြောင့်သူကအမှောင်ထဲတွင်တွာလာရင်အိတ်ဆက်ရန်နေရာကိုရှာဖွေနေမိတယ်ထိုခိုက်မှာပင်ကင်းတဲတံဆောက်လုပ်ထားသောတဲငယ်လေးအတွင်မှမီးအိမ်ကလေးတစ်လုံးလင်းလက်လာပြီးမင်းမတခြားအိတ်ဆရာမရှိရင်ဒီနေရာကိုလာခဲ့ပါလားဟုဖိတ်ခေါ်တံကိုကြားရ၍လှမ်းကြည့်လိုက်တယ်ထိုအခါမီးအိမ်ကလေးအလင်းရောင်ဖြင့်ကိုယ်အင်ကြီးအဟောင်းကြီးဝစ်ဆင်ထားသောလူကြီးတူကိုတွေ့ရတယ်ထိုလူကြီးသပင်များမှာကောက်တီကောက်ကွေဖြစ်နေပြီးမျက်နှာ၌မုတ်ဆိတ်မွေးပပြိုင်ခွေမှရှိနေတယ်သူကအရက်ဆွေးနေသူဖြစ်ပုံရတယ်ထိုလူကြီးကဝေစာကိုရီဝေသောမျက်လုံးများဖြင့်ကြည့်၍မင်းတို့အိတ်ဆက်စရာနေရာအခက်အခဲရှိနေတယ်ထင်လို့ဖိတ်ခေါ်လိုက်တာကွာငါရက်တဲလေးဟာအမြင်ဆုပ်ပေမဲ့အိတ်ဆရာမဲနေတဲ့လူသားတယောက်ကိုတော့လုံခြုံမှုပေးနိုင်ပါတယ်ကွာဝေစာကလူကြီးမျက်နှာကိုစူးစိုက်ကြည့်၍ကျုပ်ကိုအိတ်ဆရာမဲနေကြောင်းဘယ်လိုသိတယ်လဲဟုမေးမြန်းလေတယ်
လူကြီးကဝေစာရေးမျက်နှာကိုကြည့်၍အရက်ပလင်းကိုမော့တောက်လိုက်လေတယ်ပြီးနောက်ဒီမြို့မှာမင်းတို့ကဒီဧည့်သည်တွေပဲကွာဧည့်သည်ကိုအေရှင်ကသိရမှာပေါ့မင်းတို့စီးလာတဲ့ဘတ်ကားပေါ်မှာလူတွေအားလုံးဒေါ်ပေါ်ကြီးရဲ့ထမင်းဆိုင်မှာအလူရဲ့အိတ်ဆက်ကြတယ်တကယ်တော့ဒေါ်ပေါ်ကြီးရဲ့ဆွေမျိုးတွေအားလုံးမကောက်မှုဒူးဆဲလုပ်တဲ့လူတွေကွာဒေါ်ပေါ်ကြီးရဲ့ထမင်းဆိုင်ဟာဟောဒီကငါ့ရဲ့တဲလေးလောက်တော့လုံခြုံမှုမရှိဘူးသူ့ရဲ့အိမ်မှာတဲခိုတဲ့လူတွေကပစ္စည်းတွေအမြဲပြောက်တယ်ထိုကဲ့သို့ပြောလေရာဝေစာကမိမလလေးရွှေတင်းကားများအတွက်စိုးရိမ်သွားလေတယ်ထို့ကြောင့်မျက်မှောင်ကြောက်၍ဟုတ်လားဒါဆိုရင်ရွှေတင်းကားတွေအတွက်စိုးရိမ်စရာပဲဟုရေရွတ်လိုက်လေတယ်ထိုအခါအရက်သမားလူကြီးကပလင်းတဲရှိလက်ကျန်ရက်ကိုတောက်လိုက်ပြီးမျက်နှာကိုရှုပ်မဲ့ကတိတ်ဟုတ်တာပေါ့ကွာနေ့လေကထမင်းစားနေတဲ့မိမတယောက်ရဲ့လွဲအိတ်ထဲမှာရွှေတင်းကားတွေအပြည့်ပါတယ်ဆိုတာသတင်းကပြန့်နေပြီသူ့ရဲ့ရွှေတင်းကားတွေအတွက်စိုးရိမ်စရာပဲပေါ့ကွာဒီမြို့မှာလည်းတခိုးတွေကတိတ်တောင်ညံ့တယ်ကွာမြို့ပေါ်ကတခိုးတွေထဲမှာစောရမြစ်အေးဆိုတဲ့ကောင်ဟာအဆိုးဆုံးပဲဒီကောင်ဟာမခိုးရရင်ထမင်းစားမဝင်တဲ့ကောင်မျိုးကွာသူ့ကိုစောရနှက်ခမ်းနဲ့ရှင်ပြီးမွေးလာတယ်လို့အဆိုရှိကြတယ်သူဟာခိုးစရာမရှိရင်သူ့မိမပစ္စည်းကိုတော့မရရအောင်ခိုးပြီးရောင်းစားမှကျင်းနေမဲ့ကောင်မျိုးကွာဒီညတော့စောရမြစ်အေးဟာရွှေတင်းကားတွေကိုမရရအောင်ခိုးမှတေးကြတယ်ဒီကောင်ဟာအခုလိုတဲထိတ်ရင်ဖို့ကိစ္စတွေလောက်ကန်ရတာအလွန်ဝါသနာပါတယ်တခါတုန်းကလည်းဒီမျိုးကဌာနအုပ်နဲ့လောင်ကြီးစားကြီးလုပ်ပြီးဌာနအုပ်အိမ်ကပစ္စည်းကိုမရရအောင်ခိုးတယ်ဆိုပဲစောစောကစောရအင်းမြဟာထမင်းဆိုင်ဝင်းကျင်မှာလမ်းတလားနေတာမြင်တယ်ဒီကောင်ရွှေတင်းကားကိုမရရအောင်ခိုးမှတော့တေးကြတယ်ဝီစာကအရက်သမားလူကြီးစကားကြောင့်မိမလာကြီးရွှေတင်းကားများအတွက်စိုးရိမ်သွားလေတယ်ထို့ကြောင့်သူမ၏ရွှေတင်းကားများကိုတခိုးလက်မကာကွယ်ပေးပြီးဟုဆုံးဖြတ်လိုက်တယ်အရက်သမားလူကြီးအိပ်ပျော်သွားတော့ခါကင်းတဲကလေး၌မအိပ်ပဲထိုင်နေမိတယ်ညတကောင်ကြော်ရင်ကင်းတဲလေးမှထား၍ထမင်းဆိုင်ရှိရာသို့ရှောက်ခက်လေတယ်ထမင်းဆိုင်၏မှောင်ရိပ်ကျသောနေရာ၌စောရမြစ်အေးအရိပ်ရောင်ကိုစောင့်ကြည့်နေမိတယ်သို့သောအချိန်များတရွေ့ကုန်သည့်ထိတခိုး၏အရိပ်ရောင်ကိုမမြင်ရခြင်းစောရအင်းမြစ်ဆိုသူကမိမလာ၏ရွှေတင်းကားလွှဲအိတ်ကိုလာရောက်ခိုးယူခြင်းရှိမှရှိပါလေသာဝေစာကစောရအင်းမြစ်မလာတော့တစ်ဖြစ်ထမင်းဆိုင်အနီးမှပြန်ထွက်ခဲ့တယ်ထိုခိုက်မှာပင်ထမင်းဆိုင်၏အပေါ်တဲ့ပြတင်းပေါက်ပွင့်လာပြီးအောက်သို့ကျိုးတစ်ချောင်းပစ်ချလိုက်ကြောင်းတွေ့ရတယ်ထို့နောက်ပြတင်းပေါက်မှလူတူကျိုးဖြစ်တွဲလဲခုတ်ဆင်းလာတယ်ထိုသူကစောရအလုတ်တွင်အလွန်ကြော်ကြသောစောရအင်းမြစ်ဖြစ်ပုံရတယ်ဝေစာကအနီးရှိတုတ်တချောင်းကိုကန်၍အသင်းစောင့်နေလိုက်တယ်စောရအင်းမြစ်မြေပေါ်သို့ရောက်သောအခါအမှောင်ထဲမှထွက်၍၎င်းရဲ့ခေါင်းကိုတုတ်ဖြင့်လွှဲရိုက်လိုက်တယ်စောရအင်းမြစ်ကထင်မဲ့မထားသဖြင့်အရိုက်ခံရပြီးမိမျောသွားလေတယ်ဝေစာကစောရအင်းမြစ်၏ကိုယ်တွင်တိုင်းလွယ်ထားသောလွယ်အိတ်ကိုဖြုတ်၍၎င်းအားကျိုးဖြင့်တုပ်လေတယ်စောရအင်းမြစ်ပါဇက်ကိုအတန်မထွက်နိုင်အောင်အဝိဖြင့်စီးလေတယ်ပြီးနောက်မိမျောနေသောစောရအင်းမြစ်ခန္ဓာကိုယ်ကိုထမ်း၍ထမင်းဆိုင်၏ထင်းလောင်ယုံတဲသို့ထည့်လိုက်တယ်တကားချက်ထင်းလောင်ယုံတဲသို့ထည့်လိုက်ပြီးတကားချက်ချလိုက်လေတယ်ဝေစာကရွှေတင်းကားထည့်သွားသောလွယ်အိတ်ကိုလွယ်၍အရက်သမားလူကြီးကင်းတဲလေးတို့ပြန်ခဲ့လေတယ်ကင်းတဲတို့ရောက်တော့အခါအရက်သမားလူကြီးကလှည့်ရောက်နေရမှအနှဲငယ်စောင့်နေကြည့်၍စောရအိမ်မြစ်စီကလွယ်အိတ်ကိုမင်းယူလာနိုင်တယ်ထင်တယ်ကျုပ်ရဲ့ကြီးရဲ့ရက်ကိုဦးလေးကဘယ်လိုသိတယ်လဲဟုမေးမြန်းလေတယ်အရက်သမားလူကြီးကလေကျင်တက်၍ချောင်းတိုးဟိုးဟိုးဆိုးလိုက်ပြီးကျုပ်ကမင်းထက်လူလောကကြီးတဲ့ကိုနှစ်တည်းအများကြီးပို့ရောက်ခဲ့တယ်ဒါကြောင့်လူလောကရဲ့အတွေ့အကြုံတွေအများကြီးပို့ဆောင်ခဲ့တယ်ဟဲ့ဟဲ့မင်းရဲ့ကောင်မှာရွှေတင်းကားတွေထည့်ထားတဲ့လွယ်အိတ်ကိုဆက်လွယ်တိုင်းလာမယ်ဆိုတာတော့သိနေတယ်ဘာကြောင့်သိတယ်လဲမမေးနဲ့ငါမှဖြေရှင်းချက်မရှိဘူးတခုတော့ရှိတယ်ကွာရွှေရဲ့အနံ့ကိုငါရဲ့နှာခေါင်းကဘယ်တော့မှဆိုမလွယ်တမ်းပြောနိုင်တယ်ကွာရွှေဟာဘယ်လိုမျိုးအနံ့ရှိတယ်ဆိုတာငါတက်သိမပြနိုင်ဘူးဒါပေမဲ့ရွှေရဲ့အနံ့ကိုတော့ငါအမြဲတမ်းရနေတတ်တယ်ဟုပြောလေရာဝေစာကအရက်သမားလူကြီးကိုနားမလဲဟန်ပြကြည့်၍ဦးလေးနဲ့တွေ့မှပဲရွှေမှာအနံ့ရှိတယ်ဆိုတာသိရတော့တယ်ကျုပ်သက်မှာရွှေမှာအနံ့ရှိတယ်ဆိုတာဘယ်တော့မှမကြားမိပါဘူးဟုပြောလေတယ်ထိုအခါအရက်သမားကြီးကရေမော၍ဟာဟာကာဘာပေါ်မှာရနံ့မရှိတဲ့အရာဆိုတာဘယ်အရာမှမရှိဘူးကွမြင်းမြဲမှတ်ထားပြီးတော့လူတွေဟာပန်းကလေးတစ်ပွင့်ကိုနမ်းရှိုက်ပြီးမှုေးပြန်းတဲ့ရနံ့ကိုရတယ်ပန်းရဲ့မှုေးပြန်းတဲ့ရနံ့ဟာပြင်းပြတယ်ဆိုတော့လူတွေရဲ့အာယုံခံစားတဲ့စိတ်ဟာသိနိုင်တာပေါ့ဒါပေမဲ့တိမ်မွေးတဲ့အနံ့ကိုတော့တမန်လူတွေကမရနိုင်ဘူးကွာငါတို့လိုစပယ်ရှယ်လစ်တွေမှသိနိုင်တယ်ဟုပြောလေတယ်ဝေစာကအရက်သမားကြီးစကားကိုနားမလည်နိုင်တဲ့ဖြင့်မင်းမြန်းချင်းမရှိတော့ပဲရွှေတင်းကားများထည့်ထားသောလွယ်အိတ်ကိုပတ်၍အိတ်ဆက်ရန်ကြိုးပမ်းတယ်
သူကကြီးပွားချမ်းသာလူသူတူဖြစ်တော်လဲများပြားလှသောရွှေတင်းကားများကိုရင်ခွင်ပိုက်ထားပြီးလောဘသောကတ်ခြင်းမရှိကြ။ဤငွေများသည်မိမိ၏လောက်အဖြစ်ရရှိထားသောငွေများမဟုတ်ပဲသူတစ်ပါးပိုင်ငွေများဖြစ်သည်ဖြင့်တတ်မှတ်စိတ်မဖြစ်ပေါ်ကြ။မိမလာကများပြားလှသောရွှေတင်းကားများကိုမိတို့မိဘုံရရှိထားသည်မသိကြ။မိတို့ပင်ဖြစ်စေမိမိကိုယ်စွမ်းညစွမ်းဖြင့်ကြီးပွားချမ်းသာခြင်းမဖြစ်ဖြစ်အောင်ကြိုးပမ်းမည်ဟုဆုံးဖြတ်ထားလေတယ်။ယခုချိန်ထိအေးအေးချမ်းချမ်းမရှိသေးသဖြင့်ကပ္ပယကြီးပြီးလိုက်တော့နဝရကူးတဲ့ကိုဖတ်ရှုနိုင်ခြင်းလည်းမရှိသေးကြ။ဝေစာကရွှေတင်းကားများထည့်သားသောလွယ်အိတ်ကိုပတ်၍တမေးအိပ်ပျော်သွားလေတယ်။နောက်တနေ့တို့ရောက်လျင်မိမလာ၏ကဘာပြက်သည့်နယ်အော်ဟစ်လိုက်သောအတန်ကြောင့်ထမင်းဆိုင်တွင်တဲခုန်နေသူများအထိတ်တလန့်ဖြင့်အိပ်ယာမှထကြတယ်။မိမလာကရွှေတင်းကားများပျောက်ဆုံးသွားသဖြင့်ဝမ်းပဲတနေငိုရှိုက်နေတယ်။ခီးတဲ့တချို့ကသူမကိုကရုဏာတတ်ဟန်ဖြင့်ဝိုင်းဝန်းနှစ်သိမ့်နေတယ်။သို့သောသူမကမူလောဘသောကတ်နေသူပြီးနှစ်သိမ့်မှုများကိုလက်မခံပဲရွှေတင်းကားများကိုနှမျောတတစိတ်ဖြင့်ငိုယိုရွေးတာနေတယ်။ခီးတဲ့တချို့ကရွှေတင်းကားများပျောက်ဆုံးမှုအတွက်ဆိုင်ရှင်ကိုမတင်ကားကြောင်းပြောတယ်။တချို့လည်းရဲတံရန်အကြံပေးလေတယ်။ထိုခိုက်မှာပင်ဝေစာကရွှေတင်းကားထည့်သားတော့လွယ်အိတ်ကိုကန်၍ဆိုင်ထဲသို့အိန္ဒြေရရရှောက်လန်းလာတယ်။ဆိုင်ထဲရှိလူများအားလုံးဝေစာကိုစူးစမ်းဟန်ဖြင့်ဝိုင်းဝန်းကြည့်ရှုတယ်။ဝေစာကမိမလာ၏သပွဲတို့ဥတီရှောက်လန်းပြီးမြည်တို့စကားများမဆိုပဲလွယ်အိတ်ကိုတင်ပေးလိုက်တယ်။မိမလာကလွယ်အိတ်ကိုမြင်တော့အခါမျက်လုံးပြူသွားပြီးသူမ၏လွယ်အိတ်ကိုကမန်းကရန်ကောက်ယူလိုက်ကအိတ်ထဲရှိရွှေတင်းကားများကိုကြည့်လေတယ်။ထိုအခါရွှေတင်းကားများပျောက်ဆုံးခြင်းမရှိတော့အခါဝေစာ၏မျက်နှာကိုမယုံသင်္ကာဟန်ဖြင့်ကြည့်၍ဩငါပစ္စည်းတွေကိုခိုးသွားတာဘဒုလဲမှတ်တယ်နင်းကိုအခုမှပလိတ်တိုက်တော့မယ်ထင်ပြီးတရခံဖြစ်မှဆိုလို့ပြန်လာပေးတယ်ဗောလေ။နေဟာအတော်အကျင့်မကောင်းတဲ့ကောင်ပဲဟုပြောလေရာထမင်းဆိုင်တွင်တဲခုန်နေသောခီးသည်များကဝေစာကိုအထင်သေးဟန်ဖြင့်ကြည့်၍ဝိုင်းဝန်းအပြစ်တင်ကြလေတယ်။ဝေစာကမူသူမ၏စကားကိုမတုံ့ပြန်ပဲထမင်းဆိုင်အနောက်ရှိထင်းရုံကလေးတို့အိမ်ကလေးရရရှောက်လန်းသွားလေတယ်။တဆိုင်လုံးရှိလူများကသူ၏အပြုမူကိုစိတ်ဝင်စားဟန်ဖြင့်မျက်တောင်မခတ်တန်ကြည့်ရှုနေကြတယ်။ထင်းလောက်ယုံရှိသို့ရောက်သောအခါဂျက်ကိုလှည့်ပြီးတကားကိုဝုန်းကနေဖွင့်လိုက်တယ်။ထို့နောက်လက်ပြန်ကြိုးတုပ်ထားသောစောရအိမ်မြစ်ကိုထင်းလောင်ယုံထဲမှဆွဲထုတ်၍မိမလာ၏ရှိသို့ဆွဲခေါ်လာတယ်။ဝေစာကစောရအိမ်မြစ်ကိုစောက်တွန်းလိုက်ပြီးသူ့နာမည်စောရအိမ်မြစ်လို့ခေါ်တယ်။ဒီမြို့မှာလက်အသက်ဆုံးတစ်ခိုးတယောက်ပဲ။ကျောက်ဟာခမရရဲ့ရွှေတင်းကားတွေအတွက်စိုးရိမ်ပြီးတညလုံးမအိပ်ပဲထမင်းဆိုင်အောက်မှာလာပြီးစောက်နေရင်စောရအိမ်မြစ်ကိုရွှေတင်းကားတွေခိုးလာတာလက်ဆုပ်လက်ကင်ပြီးတော့ထင်းလောင်ယုံထဲမှာဖမ်းချုပ်ထားခဲ့တာပဲ။ခမရဟာကြီးစုတရားကိုမသိတတ်ဘူး။ဒါနဲ့ဆိုရင်ခမရကိုကျုပ်အကူအညီပေးတာနှစ်ခါရှိပြီ။ခမရကတော့ကျေးဇူးတင်ဖို့ဝေးလို့ကျုပ်ကတော့တခိုးလို့ဆွဆွဲခဲ့သေးတယ်ဟုပြောလေရာဆိုင်ထဲရှိပြိသက်များကဝေစာနှင့်မိမလာကိုစိတ်ဝင်စားဟန်ဖြင့်ကြည့်ရှုကြလေတယ်။မိမလာကမူဝေစာ၏စကားကြောင့်မျက်နှာကိုမဲလိုက်ပြီးဒီမှာကိုသူတော်ကောင်းကြီးလှုပ်ပြီးပြောလိုက်တယ်ဗောလေ။စောရအိမ်မြစ်ဆိုတဲ့လူကိုနင်လဲငါပစ္စည်းတွေကိုခိုးဖို့ရည်ရွယ်ချက်ရှိတယ်မဟုတ်လား။ဒါကြောင့်ညကြီးအချိန်မတော်နင်တက်ခုကန်အောက်ကိုရောက်နေတာဗောနင်နဲ့ငါဟာရင်းနှီးတဲ့မိတ်ဆွေအပေါင်းအသင်းလည်းမဟုတ်ဘူး။ဒါကြောင့်နင်ငါကိုစေတနာပလဘွားနဲ့တညလုံးမိတ်ပဲလာဆောက်စရာအကြောင်းလည်းမရှိဘူး။တဲခုအိမ်ရဲ့အောက်ကိုရောက်နေတယ်ဆိုတာငါရဲ့ရွှေတင်ကားတွေကိုခိုးကျင်တဲ့ရည်ရွယ်ချက်ကြောင့်ပဲဖြစ်လိမ့်မယ်။ငါရဲ့ပစ္စည်းတွေကိုစောရအိမ်မြစ်ဆိုတဲ့လူကလက်ဦးသွားတော့တင်အခတ်တွေ့သွားတယ်မဟုတ်လား။အခုတော့ရွှေတင်ကားတွေကိစ္စတစ်မြို့လုံးပြက်နှံ့သွားလို့ကိုလိပ်ပြကိုမလုံးပဲပြန်လာပေးတယ်မဟုတ်လား။နီးရဲ့ရည်ရွယ်ချက်ကိုမသိရင်ခတ်မယ်။ငါဒီလောက်မညံ့သေးဘူးဟဲ့ရွှေတင်ကားတွေပြန်ပေးပြီးငါရဲ့ကျေးဇူးတင်ခံခြင်းလို့မဟုတ်လား။ဒါမျိုးတွေကရိုးနေပြီ။ဝေစာကကျေးဇူးမသိတတ်သောမိမကိုမခံကြီးမခံသာဖြစ်သွားလေတယ်။သူမ၏စကားကြောင့်ကြီးရှုနေသောပရိသတ်ကဝေစာကိုအထင်သေးဟန်ဖြင့်ဝိုင်းဝန်းကြီးစုကြပြန်တယ်။ဝေစာအားလည်းတခိုးတယောက်ဖြစ်နိုင်ကြောင်းတယောက်တစ်ပေါက်ဝိုင်းဝန်းပြောဆိုကြတယ်။ဝေစာကမိမလာကိုကြည့်၍အလွန်ခံပြင်းသွား၏။ထို့ကြောင့်သူမ၏မျက်နှာကိုစစ်စစ်ကြည့်၍ခမည်းဟာကျေးဇူးတရားကိုအတော်နားမလည်တဲ့မိမပဲ။ခမည်းတို့လူမျိုးကိုကျုပ်ကူညီမိတာမှားပြီ။စိတ်ချခမည်းကိုကူညီမိတာဒီတစ်ခါနောက်ဆုံးပဲ။နောက်ခမည်းဘလို့ပဲဒုက္ခရောက်ကျုပ်မကူညီတော့ဘူး။စေတနာဟာလူတိုင်းနဲ့မထိုက်တန်ဆိုတဲ့စကားတိတ်မှန်တာပဲဟုပြောကာသူမကိုကြောခိုင်း၍ထမင်းဆိုင်ထဲမှခြေလန်းကြဲကြဲပြီးထွက်ခွာခဲ့လေတယ်။မိမလာကနှကန်းကိုမဲ့၍ဝေစာကိုမကြင်မနဲ့ပြောဆိုပြီးကြံရစ်ခက်လေတော့တယ်။ဝေစာကအရက်သမားလူကြီးရှိရာကင်းတဲလေးသို့ပြန်ခဲ့လေတယ်။အဖိုးကြီးကကင်းတဲတောက်ရှိအရက်ပလင်းကိုပိုက်ကခွေခွေလေးအိတ်နေသေးဖြစ်တယ်။
ဝိစာကမိမလာ၏ကျေးဇူးမတိတတ်ပုံကိုပြန်လည်မြင်ရောင်၏မခံကြီးမခံသာဖြစ်နေစေဖြစ်တယ်။သူမကမိမလာတယောက်ဖြစ်လျက်အဘဲကြောင့်စိတ်ထဲညံ့ဖျင်းသည်မသိချေ။ထိုခိုက်မှာပဲအဖိုးကြီးကအိပ်ယာမှနိုးထလာပြီးငဲ့ဆောင်ကြည့်၍ဘလို့လဲကောက်လေရွှေတင်းကားတွေကိုပိုင်ရှင်လက်ထဲပြန်အပ်ပြီးပြီလား။ဟဲ့ဟဲ့မိမလာကမင်းကိုကျေးဇူးတွေအတော်တင်နေပြီနဲ့တူတယ်ဟုပြောလေရာဝိစာကမျက်နှာရှုပ်မဲ့၍ကျေးဇူးတင်ဖို့နေနေတာဗျာကျုပ်ကတော့တခိုးလို့ဆွတ်ဆွဲလိုက်သေးတယ်။ဒီမိမကစိတ်တဲ့အတော်ညံ့ဖျင်းတာပဲကျုပ်ကတော့သူ့ရဲ့ရွှေတင်ကားတွေအတွက်စိုးရင်ပြီးတညလုံးမိတ်ပဲတမင်းတိုင်အောက်ကစောင့်နေရတယ်ဒါပေမဲ့ဒီမိမကတော့ကျုပ်ရဲ့ကျေးဇူးတရားကိုလုံးဝအသိမဲ့မပြုဘူးတော်ပြီသူနဲ့ပတ်သက်ပြီးကျုပ်ဘယ်တော့မှကူညီဖို့မစဉ်းစားတော့ဘူးထိုအခါအယက်သမားဖိုးကြီးကတဟားဟားရေမို့၍မင်းကတော့တညလုံးမိတ်ပဲတခုကိုစောက်ဖမ်းနေခဲ့တယ်ဒါပေမဲ့ဖြစ်စီရှင်ကကျေးဇူးရှင်လို့မတတ်မဲ့ပဲတခုလို့တောင်ဆွတ်ဆွဲလိုက်သေးတယ်ဒါဟာလောကကြီးရဲ့တဘာဝပဲကွလူဆိုတဲ့တော်ဟာကျေးဇူးအကန့်တက်ဆုံးပဲလူတွေအားလုံးဟာကျေးဇူးတရားကိုအသိမဲ့ပြုတယ်ဆိုရင်ဒီကမ္ဘာလောကကြီးမှာတူးနဲ့တူမုံတီးမှုတွေရန်ညိုးဖွဲမှုတွေအာဃာတတွေဟာဖြစ်ပေါ်လာမှာမဟုတ်ဘူးမင်းကငါမေးမယ်ရွှေတင်းကားတွေစောရအေမီလက်ကကာကွယ်ပေးခဲ့တုန်းကပြည်စီရှင်ကကျေးဇူးတင်ခံခြင်းလို့ကာကွယ်ပေးခဲ့တာလားစောရအေမီလက်ကိုရွှေတင်းကားတွေမရောက်စေခြင်းလို့အကာကွယ်ပေးခဲ့တာလားဝီစာကမျက်မှောင်ကျုပ်ရင်ကျုပ်ကိုကျေးဇူးတင်ခံခြင်းလို့အကာအကွယ်ပေးခဲ့တာမဟုတ်ဘူးရွှေတင်းကားတွေကိုစောရအေမီလက်ကိုမရောက်စေခြင်းလို့ပါထိုကအယက်သမားကြီးကခေါင်းတစ်ဆက်ဆက်ညှိ၍ဒါဆိုရင်တော့မင်းရဲ့ရွေချက်အထားမြောက်သွားပြီလေကွာမိမလာရဲ့ပစ္စည်းတွေစောရအေမီလက်မရောက်သွားဘူးမင်းကျင်နေလိုက်တော့ဝိစာကအယက်သမားလူကြီးစကားကြောင့်မျက်မှောင်ကျုပ်၍စဉ်းစားလိုက်ပြီးထို့နောက်တပ်ပြင်းရှည်ကြီးကိုချလိုက်ပြီးဟုတ်တယ်ကျုပ်ရဲ့ရွေချက်အောင်မြင်သွားပြီပဲဒီမိမကျေးဇူးတိတတ်တာမတိတတ်တာသူ့အပိုင်းပဲကျုပ်ကတော့အားနွဲတဲ့မိမသားတယောက်ရဲ့ပစ္စည်းကိုအကြောင်းမဲ့မဆုံးဆုံးရင်တဲ့စေတနာပဲကျေးဇူးမတိတတ်တဲ့အတွက်ဒီမိမတနေ့မှာဒုက္ခရောက်မှာတော့သိကြတယ်ဟုပြောလေရာအယက်သမားလူကြီးကအိယာမှလူလဲထပြီးအယက်ပလင်းကိုထောင်ကြည့်လိုက်ပြီးငါရဲ့အယက်နည်းနည်းကြံသေးတာပဲဒီနေ့မနေ့အိယာနိုးတဲ့ချိန်မှာအယက်နဲ့မျက်နှာသေးရအောင်မှာပေါ့ဟဲ့ကောင်လေမင်းရောအယက်တောက်တတ်လားတောက်တတ်ရင်တောက်လေကွာကဘာပေါ်မှာအရက်ဟာတစ္ဆာရှိဆုံးအဖို့ပဲကွာဝိစာကအရက်ပလင်ဖင်ကတ်ကိုကမ်းပေးလိုက်ရာဝိစာကခေါင်းခါရမ်း၍ကျုပ်အရက်မတောက်တတ်ပါဘူးဗျာအရက်တောက်ဖို့လည်းအချိန်မရှိဘူးလောကကြီးမှာကျုပ်လုပ်ရမယ့်အလုပ်တွေအများကြီးရှိသေးတယ်ကျုပ်ဘဝကိုဒီထက်ကြီးပွားတိုးတက်အောင်လည်းလုပ်ရအောင်မယ်တထေးကြီးဖြစ်ကိုဖြစ်ရမယ်ဗျာတထေးကြီးဖြစ်မှကျုပ်ရဲ့ဇာတိမြေကိုပြန်မယ်အရက်သမားလူကြီးကအရက်ကိုတငုံတောက်လိုက်ပြန်ပြီဟာဟာဟာတထေးကြီးဖြစ်ရှင်လို့ဇာတိရက်မြေကထွက်လာခဲ့တာပေါ့လောကမှာမင်းတို့လူငယ်တွေအများကြီးကြုံဘူးတယ်လောကဒဏ်တွေနဲ့အမှန်တကယ်ကြုံတွေ့လာရတော့တထေးဖြစ်ရှင်တဲ့စိတ်တွေတဖြည်းဖြည်းလျော့ပါသွားတယ်လောကကြီးဟာမင်းတို့ထင်တာတလောက်လွယ်ကူချုံမှုခြင်းမရှိဘူးကွာလောကဒဏ်ဆိုတာအလွန်ကြောက်ဖို့ကောင်းတယ်လူသူ့ကိုကြက်ကြန့်ခံပြီးရင်မဆန်နိုင်ရင်တော့မင်းတို့ရဲ့မူလရည်ရွယ်ချက်တွေပျောက်ပြီးတသက်လုံးတထေးဖြစ်တော့မှာမဟုတ်ဘူးလောကဒဏ်ကိုရင်ဆိုင်ဖို့အရေးကြီးဆုံးဤသုံးနေရှိတယ်ကွာဟုပြောလေရာဝိစာကရက်သမားလူကြီးမျက်နှာကိုစိတ်ထုတ်ရှားဟန်ဖြင့်ကြည့်လိုက်တယ်ဤမြဆင်းရဲနွမ်းပါသောအရက်သမားလူကြီးတယောက်၏စကားသည်တထေးဖြစ်သည့်အမှန်ကန်ဟုတ်မှဟုတ်ပါလေသောဟုအရက်သမားလူကြီးကဝိစာ၏အမူအရာကိုကြည့်၍သဘောကျဟန်ဖြင့်ရေမောလိုက်၏မင်းကငါ့ကိုလမ်းဘေးကအရက်သမားကြီးဆိုပြီးအထင်သေးတာပေါ့တကယ်တော့အရင်တော့ငါဟာဒီမြို့မှာအချမ်းသာဆုံးတထေးတယောက်ပဲဟုပြောလေရာဝိစာကအရက်သမားကြီးကိုမယုံဟန်ဖြင့်ကြည့်လိုက်ပြီးလူကြီးကမင်းမယုံဘူးလားဒါဆိုရင်မြို့တွေကိုသွားပြီးဥရွှေကောင်းဆိုတဲ့လူကြီးဟာအရင်တုန်းကဘလောက်ချမ်းသာတယ်လဲဆိုတာဖြည့်မိနောက်ပြီးလူကြီးတွေကိုမေးကြည့်ငါမိဘတွေဟာစီဆက်ဆန်ဆက်တွေလက်ညှိုးထွေးမလဲအောင်ရှိကြတယ်ငါအိမ်တော်ကြတော့လဲငါရဲ့ဇနီးမိမိကြီးရတယ်မျိုးရိုးစင်ဆက်ချမ်းသာတဲ့တထေးသမီးတယောက်ပဲကွငါဇနီးဟာတထေးသမီးတယောက်ဖြစ်ပေမဲ့မိဘလက်ထက်မှာကတည်းကစီးပွားရေးကိုဝင်ရောက်လုပ်ကင်ခဲ့တယ်မိမိကြီးဟာငါနဲ့လက်ထပ်ပြီးတဲ့အချိန်ကစပြီးငါနဲ့တူမောင်တထမ်းမဲ့တရွက်ကျိုးပန်းလာလိုက်တာစီးပွားရေးအဆင်ပြေတဲ့ပြေခဲ့တယ်ငါတို့ဟာစိတ်ကိုပြည်တောင်းနဲ့တောင်ချင်တယ်တော့တဲ့အထိကျွယ်ဝချမ်းသာလာခဲ့တယ်ဒါပေမဲ့ကံကြမ္မာဆိုတာအလွန်ထူးခြားစမ်းကြယ်လွန်းတယ်ငါတို့မိသားစုပတ်စံထားစရာမရှိအောင်ကြီးကြီးတက်ချမ်းသာပေမဲ့ငါဇနီးမိမိကြီးရဲ့ကျမ်းမာရေးဟာညံ့ဖျင်းလာခဲ့တယ်မိမိကြီးဟာချောင်းဆိုးသွေးပါယောဂကိုခံစားခဲ့ရတယ်ငါဟာပိုင်ဆိုင်သမျှစီးစိမ်ဥစ္စာတွေကိုပုံအောကူးခဲ့ပေမဲ့မိမိကြီးရဲ့အသက်ကိုမကယ်တင်နိုင်ခဲ့ဘူးမိ
မိမိကြီးကငါ့ကိုလူလောကကြီးထဲမှာတယောက်တည်းထားပြီးထွက်သွားခဲ့တယ်ငါဟာမိမိကြီးကိုအလွန်ချစ်တဲ့အတွက်အတော်ဝေဒနာခံစားခဲ့ရတယ်စီးပွားရေးလုပ်ငန်းတွေကိုလှည့်မကြည့်ဖြစ်ပဲဝေဒနာတတ်တာလို့တတ်တာညာဆိုပြီးအရက်ကိုပဲအဖို့ပြုခဲ့တယ်ဒီအချိန်ကစပြီးငါဟာအရက်ဆွဲခဲ့တာပေါ့ကွာဝိစာကလူကြီးဂယုဏတပ်ဖွဲ့ကောင်းသောအဖြစ်ကိုနားထောင်၍ခေါင်းတစ်ဆက်ဆက်ညှစ်၍ဩဦးလေးအရက်ဆွဲပြီးဒီလိုဘဝမျိုးရောက်သွားတာပေါ့ထိုကလူကြီးကလက်ကပြ၍ no အရက်ဆွဲယုံတော့နေတော့ငါဘဝကြီးဟာမြေကြီးအောင်နှိမ့်ကြမသွားဘူးကွငါရဲ့ချမ်းသာကြွယ်ဝမှုတွေစိုးဆုံးခဲ့တာနတ်သမီးတို့ချောမောလှပတဲ့မိမတယောက်ရောက်ပဲဟုပြောလေရာဝိစာကအလွန်အံ့ဩပြီးလူကြီးမျက်နှာကိုကြည့်လိုက်တယ်အရက်သမားလူကြီးကပလင်းထဲတွင်အရက်များကုန်သွားသဖြင့်ပလင်းကိုမြေပေါ်သို့လွှတ်ပစ်လိုက်ပြီးငါဟာမိမမရှိတဲ့နောက်ပိုင်းပေတီလွေလွင့်ပြီးမြင်မာပြီးအနှံ့လှည့်လည်သွားလာနေခဲ့တယ်ဒီလိုသွားလာရင်မြစ်ဝကျင်းပေါ်ဘက်မှာအလွန်လှတဲ့ကမ်းခြေရွာလေးတစ်ရွာမှာမိမလလေးတစ်ယောက်နဲ့အတိကျန်ခဲ့တယ်သူဟာပင်လယ်ပြင်ကိုတယောက်တည်းလှေငယ်လေးနဲ့သွားပြီးပိုက်ချတယ်ပင်လယ်ထဲကရတဲ့ငါးပစုံတွေကိုဈေးမှာရောင်းတယ်မိမလလေးဟာတကူတဲ့အထီးကျန်နေပေမဲ့ရွာမှာရှိတဲ့ကာလသားတွေကသူ့ကိုမဆဝင့်ကြဘူး။ဘာကြောင့်လဲဆိုတော့မိမလလေးရဲ့ကွယ်လွန်သွားတဲ့အဖိုးအဖွားကိုတို့ရလုံးကလူတွေကဆုံးမကြီးတို့တတ်မှတ်ပြီးကြောက်ရွံ့နေကြလို့ပဲ။ပြည်နာတယောက်ဖြစ်တဲ့အတွက်ရှေးဆန်တဲ့အယူဆတွေကိုလက်မခံဘူး။စုံတဲ့ကုတ်ဝေတွေကိုလည်းအယုံကြည်မရှိဘူး။ဒါကြောင့်မိမလကိုမြင်ချင်းနှစ်သက်မိတဲ့အတွက်လက်ထပ်ဖို့ကြိုးစားခဲ့တယ်။အဲ့ဒီမိမလရဲ့နာမည်မပန်ချစ်တဲ့မပန်ချစ်ဟာငါရဲ့အချစ်ကိုလက်မခံမိမှာအလွန်ထူးဆန်းတဲ့အကြောင်းအရာတစ်ခုကိုငါ့ကိုပြောခဲ့တယ်။မပန်ချစ်ရဲ့အဖွာမသိမီမှာသူနဲ့လက်ထက်တဲ့ယောက်ျားဟာဘလောက်ချမ်းသာဆင်းရဲနွမ်းပါပြီးဘဝပြည့်ရမယ်လို့နမိတ်ဖက်ခဲ့ဘူးတဲ့။ဝိစာကလူကြီးစကားကိုစိတ်ဝင်စားစွာနားထောင်နေလေတယ်။လူကြီးကအဝေးစီသို့ဆွေးမြေးဟန်ပြီးဒီတုန်းကစုပ်ကြီးတို့လူတွေဆွဆွဲခြင်းခံရတဲ့အဖွာကြီးရဲ့စကားကိုငါမယုံခဲ့ဘူး။ငါလိုမွေးကလေးကကြီးသက်ချမ်းသာလာသူတယောက်အတွက်စီးစိမ်ဥစ္စာတွေဆုံးရှုံးရမယ်ဆိုတာယုံနှံပုံမြင်တပုတ်လိုပဲဒါကြောင့်လဲမိမဇွတ်တယူလက်ထပ်ခဲ့တာပဲငါဟာမပန်ချစ်ကိုလက်ထပ်ပြီးဒီမျိုးကိုခေါ်လာခဲ့တယ်ငါတို့နှစ်ယောက်နေထိုင်ဖို့အတွက်မျိုးစုံမှာအင်မတန်ကြီးမားတဲ့အိမ်ကြီးတစ်လုံးဆောက်ဖို့ကြိုးစားခဲ့တယ်မဖြစ်တဲ့ကလက်ထပ်တဲ့ညမှာပဲအိမ်မက်ထဲကိုအင်မတန်ရုပ်ဆိုးတဲ့မိမကြီးတယောက်ရောက်လာပြီးငါမြေကိုလက်ထပ်တဲ့အတွက်ဒုက္ခဆင်းရဲနဲ့ကြုံတွေ့ရမယ်လို့နမိတ်ဖက်ခဲ့တယ်အဖွားကြီးဟာကြောက်ရောက်လာမဲ့ဘေးဆိုးတွေကိုကာကွယ်နိုင်မဲ့နီးလန်းတရက်ကိုအိမ်မက်ထဲကနေပြောခဲ့တယ်။ရက်မြေဖြစ်တဲ့တငါရွာလေးနဲ့တဲတောင်ပြင်မှာပင်လယ်ကိုငင်းနေတဲ့အဖွားကြီးတယောက်ရဲ့ရုပ်တုထွန်းထူးရမယ်တဲ့။အဲ့ဒီအဖွားကြီးဟာငကားကြီးတစ်ကောင်ကိုစီထားရမယ်လို့လည်းဆိုတယ်။ငါဟာအဲ့ဒီတုန်းကအတိတ်ပဲမဲ့တဲ့အိမ်မက်ဆိုပြီးအဖွားကြီးရဲ့ဆန္ဒကိုအကောင့်ထဲမဖော်ခဲ့ဘူး။ငါတို့ဇနီးမောင်နှံတွေပထမဆုံးကြုံတွေ့တာကတို့နှစ်ယောက်နေထိုင်ဖို့အတွက်တိဆောက်ခဲ့တဲ့အိမ်ကြီးကိုစောက်ရင်နဲ့အလုတ်သမားတယောက်ခါမိုးပေါ်ကကျပြီးတည်ဆုံးခဲ့တယ်။ဒီအဖြစ်အပျက်ကိုမျက်မြင်ကိုတွေ့ကြုံတဲ့ငါဇနီးမပန်ချစ်ဟာစိတ်ထိခိုက်ပြီးမိမျောသွားခဲ့တယ်။ငါကတော့တိုက်ဆိုင်မှုဆိုပြီးအိမ်ကိုဆက်ပြီးတော့စောက်စီခဲ့တယ်။ဒီလိုနဲ့အိမ်ကြီးပြီးလို့အိမ်ကြီးကိုနောက်ဆုံးအလှဆင်တဲ့အနေနဲ့စိတ်တိုင်ကြဆေးတုပ်ပြီးရိုးကုမ္ပဏီကအလွန်လှတဲ့မီဇန်ကြီးတစ်ခုကိုဝယ်၍အလှဆင်ခဲ့တယ်။အဲ့ဒီမီဇန်ကြီးကိုတက်ဆင်တဲ့အခါမှာလဲမတော်တဆမီဇန်ကြီးပြုတ်ကျပြီးအလုတ်သမားတယောက်တည်ဆုံးခဲ့ပြန်တယ်တိုက်ဆိုင်မှုတစ်ခုပဲနော်အင်ကြီးစောက်တဲ့နေရာမှာလူနှစ်ယောက်တော့အသက်ပေးခဲ့ရတာပေါ့ဟုပြောလေတယ်လူကြီးကခေါင်းညှိ၍ဟုတ်တယ်ငါရဲ့အင်ကြီးစောက်တဲ့နေရာမှာအလုတ်သမားနှစ်ယောက်အသက်ပေးခဲ့ရတယ်မပန်ချစ်ကတော့အလွန်ကြောက်ပြီးဒီအိမ်မှာတော့မနေဝန်းတော့ဘူးဒါပေမဲ့ငါကတော့တိုက်ဆိုင်မှုဆိုပြီးမပန်ချစ်ကိုဖြောင်းပြခဲ့တယ်မပန်ချစ်ကငါ့ကိုချစ်လွန်တော့အင်ကြီးမှအရေးစွန့်ပြီးနေခဲ့တယ်အိမ်တက်ကျင်းပတဲ့နေ့တုန်းကရဟန်းတန်ဃာတွေပင်းဖိတ်ပြီးပရိတ်တရားတွေနာယူခဲ့တယ်။ဒီအချိန်ကစပြီးအိမ်ကြီးမှာဘာပြဿနာမှမရှိတော့ပဲအေးအေးချမ်းချမ်းနေထိုင်ခဲ့ရတယ်။ငါဟာပထမမိန်းမသေတုန်းကအရက်ဆွဲခဲ့တယ်။ဒါပေမဲ့မပန်ချစ်နဲ့ရတဲ့အခါငါဘွားကိုငါပြန်ထိန်းချောင်းပြီးအရက်ဖြတ်ခဲ့တယ်။ထီဝါရေးလုပ်ငန်းတွေကိုဖိဖိတီတီလုပ်ဖို့ပြန်ပြီးကြိုးစားခဲ့တယ်။ထိုကဲ့သို့ပြောလျာဝေစာကအယက်သမားကြီးစကားကိုစိတ်ဝင်စားနားထောင်နေပြန်တယ်လူကြီးဘဝကထူးခြားစမ်းကြယ်လာတယ်အယက်သမားကြီးကဆက်လက်၍ငါရဲ့စီးပွားလုပ်ငန်းတွေကမပန်ချင်းနဲ့မရခင်တုန်းကဘာလို့အောင်မြင်ခဲ့တယ်ဒါပေမဲ့မပန်ချင်းနဲ့ရပြီးတဲ့နောက်ပိုင်းငါရဲ့စီးပွားရေးတွေဟာဘာလို့မအောင်မြင်တော့ဘူးအလုပ်ကိုအမြဲတမ်းအရှုံးနဲ့ပဲရင်ဆိုင်ခဲ့ရတယ်
ဒါကြောင့်ငါလည်းစိတ်တက်ကြပြီးအရက်ကိုပြန်တောက်ခဲ့မိတယ်မက်ပန်ချစ်ကတော့ငါ့ကိုဖြောင်းပြဖို့ကြိုးစားပါသေးတယ်ဒါပေမဲ့ငါကတော့အရက်ကိုပြန်ပေါင်းထုတ်မိနေပြီဒီလိုနဲ့စီးပွားရေးလုပ်ငန်းတွေတဖြည်းဖြည်းဆုံးရှုံးမှုပိုများလာတယ်ဒီလိုနဲ့ငါဟာစိတ်ငြိမ်းချမ်းနဲ့ကြိုက်တီကိုဖျားဘူးသွားခဲ့တယ်ဖျားဘူးရင်တောင်ပေါ်မှာရေသစ်ကြီးတစ်ပါးနဲ့တိကျွမ်းခဲ့ရတယ်ရေသစ်ကြီးကငါ့ကိုအလွန်စိတ်ဝင်စားစရာကောင်းတဲ့အဂိရဲ့ပညာအကြောင်းပြောပြခဲ့တယ်ငါဟာအဲ့ဒီချိန်ကစပြီးအလွန်ထူးခြားဆန်းကျယ်တဲ့ဓာတ်သဘောတွေကိုစိတ်ဝင်စားခဲ့တယ်ငါဟာဓာတ်သဘောတွေကိုစိတ်ဝင်စားလွန်းလို့ရသစ်ကြီးကိုတောင်ပေါ်ကနေငါအိမ်ကိုပင်းဆောင်ခဲ့တယ်။အိမ်ကိုရောက်တော့ရသစ်ကြီးရဲ့ညွှန်ပြမှုနဲ့အကိရဲ့ကျမ်းတွေတော်တော်များများဖတ်ရှုခဲ့တယ်။အဲ့ဒီချိန်ကစပြီးအကိရဲ့ပညာကိုငါအယူမူစိတ်ဝင်စားခဲ့တယ်။ငါဟာစီးပွားရေးလုပ်ငန်းတွေကိုပြစ်ပယ်ပြီးဖိုယုံထဲမှာပဲအချိန်ကုန်ခဲ့တယ်။ငါပိုင်ဆိုင်သမျှစီးစိမ်ဥစ္စာတွေကိုဖိုထိုးတဲ့နေရာမှာပဲအသုံးပြုခဲ့တယ်ဟုပြောလေရာဝိစာကအယက်သမားကြီးကိုအံ့ဩဟန်ပြစ်ကြည့်၍စီးပွားရေးလုပ်တွေကိုပြစ်ပြီးဘာဖြစ်လို့အကိရက်ကိုတဲကြီးမဲကြီးထိုးရတယ်လဲဟုမေးမြန်းလေတယ်။ရဲသမားကြီးကမျက်မှောင်ကျုပ်၍အကိရက်ပညာဆိုတာအလွန်ကိုနဲ့နယ်ပြီးစိတ်တဘောထားအလွန်စမ်းကြဲတယ်။ဒါကြောင့်ငါလိုပညာမဲ့တယောက်မပြောနဲ့။ရှေ့တုန်းကပညာရှိဆရာတော်ကြီးတွေတောင်အကိရက်ကိုဆွဲခဲ့သေးတာပဲ။ငါဟာဘာသာနဲ့ထုထားတာမှတ်လို့ငါဟာအကိရက်ပညာကိုအလွန်ဝါသနာထုံပြီးရှိသမျှစီးစိမ်ဥစ္စာတွေကိုအကိရက်ထိုးတဲ့နေရာမှာပုံအောပြီးထိုးခဲ့တယ်။ဒါကြောင့်ရှိသမျှစီဆက်ဆန့်ဆက်တွေလေယာမြေတွေစုံစုံကိုတော့ငါမိမမပန်းချက်ဟာအလွန်တုံလို့ခြောက်ချခဲ့တယ်။ဒါကြောင့်အဖွားဖြစ်သူအိမ်မက်ပေးတဲ့တိုင်သူ့ရဲ့ဇာတိရွာကပင်လယ်ကမ်းခြေမှာပင်လယ်ကိုငေးပြီးနဂါးစီးနေတဲ့အဖွားရဲ့ရုပ်ထုကိုထုဖို့ပြင်တယ်။ဒါပေမဲ့ငါကတော့အတိတ်ပဲမဲ့တဲ့အိမ်မက်တွေကိုမယုံကြည်တဲ့အတွက်တားမြစ်ခဲ့တယ်။ဒီကိစ္စနဲ့ပတ်သက်ပြီးငါနဲ့ငါမိမဟာအပြင်းထန်သဘောထားကွဲလွဲခဲ့တယ်။နောက်ဆုံးမပန်ချက်ဟာလက်ဝိယဒနာတချို့ကိုထုခဲ့ပြီးဇာတိရဲ့မြေမှာအဖွားရဲ့ဆန္ဒတိုင်ရုပ်ထုထုခဲ့တယ်။ထိုကဲ့သို့ပြောရင်သူ့စကားကိုခဏမျှနားလေတယ်။ဝိစာကလူကြီးဘဝဇက်ကြောင့်မှစိတ်ဝင်စားပွဲအလွန်ကောင်းသဖြင့်မျက်တောင်မခတ်တမ်းနားထောင်နေလေတယ်။လူကြီးကဆက်လက်၍ငါမိမအိမ်ကထွက်သွားပြီးတဲ့နောက်ပိုင်းမှာငါဟာဆရာရတိကြီးနဲ့အရေးအကြီးဆုံးစမ်းသပ်မှုကြီးတစ်ခုလုပ်ခဲ့တယ်။ဒီစမ်းသပ်မှုအောင်မြင်ရင်ငါတို့ဟာရွှေဖြစ်မဲ့အဆင့်ကိုရမယ်လို့ယုံကြည်တဲ့အတွက်အလွန်စိတ်အားတက်ကြွခဲ့တယ်။ဒါပေမဲ့ငါတို့ရဲ့စမ်းသပ်မှုကြီးမအောင်မြင်ခဲ့ပါဘူး။ငါတို့အကြီးကျယ်ဆုံးရှုံးခဲ့တယ်။ဖိုယုံပောက်ကွယ်ပြီးလောင်ကျွမ်းတဲ့မိဟာငါရဲ့အိမ်ကိုတော့ကူးဆက်ပြီးအိမ်ကြီးပြကျသွားခဲ့တယ်။အဲ့ဒီအချိန်ကစပြီးငါဘဝကောင်းကောက်စရာမရှိအောင်မွဲတေသွားခဲ့တယ်။ငါမိမမပန်ချစ်ပြန်ရောက်လာတဲ့အခါတောင်ပြင်မှာအဖွားရဲ့ရုပ်ထုကိုထုလုပ်ပြီးတဲ့ဖြစ်ကြောင်းပြောခဲ့တယ်။ငါမိမကတော့အစိုးရကအကောင့်လို့ယူဆခဲ့တယ်။တောင်ပြင်ကိုငေးကြီးနေပြီးနဂါးစီးနေတဲ့အဖွားရုပ်ထုကိုထုလုပ်ခဲ့တဲ့အတွက်ငါအသက်ချမ်းသာရရတယ်လို့ယူဆခဲ့တယ်။ငါကတော့ဒါတွေကိုတိုက်ဆိုင်မှုတစ်ခုလိုပဲယူဆတယ်။ဘာပဲဖြစ်ဖြစ်ဒီအချိန်မှာငါဘဝတစ်ခုလုံးကုန်းကုတ်စရာမရှိအောင်မွဲတေသွားခဲ့ပြီ။ငါမိမမပန်ချစ်ကတော့တရားတန်ဝေကရပြီးတီလိုက်ရှင်ဝတ်သားခဲ့တယ်။ဒီအချိန်ကစပြီးငါဟာရက်သမားကြီးဘဝကိုရောက်ခဲ့ရတာပဲဟုပြောလေတယ်။ဝိစာကလူကြီးဘဝကိုနားထောင်၍ကရုဏာတတ်မိလေတယ်။ထို့ကြောင့်တပ်ပြင်ချ၍ဦးလေးရဲ့ဇနီးကအခုချိန်ထိတီလိုက်ရှင်ဝတ်နေတုံးပဲလား။လူကြီးကခေါင်းခရမ်း၍ငါဇနီးကတော့လွန်ခဲ့တဲ့3နှစ်လောက်ကဆုံးသွားရှာပြီကွ။ထူးဆန်းတာတစ်ခုကတော့ငါဇနီးစုံတဲ့နေ့မှာပဲတိုက်တိုက်ဆိုင်ဆိုင်သူတို့ဇာတိမြေမှာသူ့လှုပ်ထားတဲ့အဖွားကြီးရုပ်တုဟာပင်လေတဲ့ကိုကျိုးကျသွားခဲ့တယ်။ဒါဟာတိုက်ဆိုင်မှုဆိုရင်လည်းအတော်ထူးဆန်းတဲ့တိုက်ဆိုင်မှုတစ်ရက်ပဲကွ။ဝိစာကခေါင်းတစ်ဆက်ဆက်ညှိ၍အလွန်ထူးဆန်းကြောင်းထောက်ခံလေတယ်။လူကြီးကဝိစာကိုစူးစိုက်ကြည့်၍မင်းဟာကြီးပွားတိုးတက်ခြင်းတယ်ဆိုတဲ့အတွက်မင်းကိုငါဘဝနဲ့ယင်ပြီးသိခဲ့ရတဲ့အလွန်အရေးကြီးတဲ့စကားလေးတွေကိုပြောပြခြင်းတယ်။ငါစကားတွေဟာမင်းဘဝတိုးတက်ကြီးပွားဖို့အတွက်တန်ဖိုးဖြတ်လို့မရနိုင်တာသိကြပါတယ်ကွာ။ဝိစာကလူကြီးထံမှဘဝတိုးတက်ရေးအတွက်အဖိုးတန်တော်စကားကိုကြားရမည်ဆို၍အလွန်စိတ်ဝင်စားသွားတယ်။ထို့နောက်လူကြီးစကားကိုစိတ်ဝင်စားနားထောင်နေလေတယ်။လူကြီးကဘဝအောင်မြင်ဖို့အတွက်အကြီးဆုံးအချက်3ချက်ရှိတယ်။ပထမတစ်ချက်ကအကြိမ်ကြိမ်ဖန်ဖန်လုပ်ရမယ်။ဒုတိယတစ်ချက်ကအားစိုက်ထုံမှုရှိရမယ်။တတိယချက်ကပိုနိုင်တယ်လို့ပို့လုပ်ရမယ်။ဒါဟာငါရဲ့လှည့်ဝက်နီးအောင်မြင်နည်း3နည်းပဲ။ဒီနည်းကိုတိတိကျကျလိုက်နိုင်ရင်မင်းတေချာပေါက်တထေဖြစ်လိမ့်မယ်ဟုပြောလေရာတထေဖြစ်ရင်အလွန်စိတ်အားထက်သန်နေသောဝိစာကဝမ်းသာအားရဖြင့်တကယ်လားဦးလေးရဲ့ဒီအချက်3ချက်ကိုလိုက်နိုင်ုံနဲ့တကယ်တထေဖြစ်မှလားဟုမေးမြန်းလေတယ်။ရက်သမားလူကြီးကလက်သေးဆုပ်၍
မြေကြီးလက်ခတ်မလွယ်တရေဖြစ်မှာပေါ့ကွာဒီအချက်လေးတုံကြတော့မင်းကမလိုက်လာနိုင်ဘူးလားဟုပြောလေတယ်ဝေစာကစိတ်ကတက်ကြွဟန်ဖြင့်လိုက်လာနိုင်တာပေါ့ဦးလေးရဲ့ကျုပ်ကတရေမဖြစ်ဖြစ်အောင်လုပ်မယ်လို့ဆုံးဖြတ်ထားတဲ့သူပဲဒီချက်တုံချက်မပြောနဲ့အချက်30ဆိုတဲ့လိုက်လာရမှာပဲလောကမှာတရေဖြစ်ဖို့တဲ့အရေးကြီးတာဘာမှမရှိဘူးပြောလေတယ်ထိုအခါလူကြီးကခေါင်းတစ်ဆက်ဆက်ညှစ်၍မင်းကိုကြည့်ရတာတရေဖြစ်ဖို့အတော်စိတ်ရထက်သန်နေတာပဲစိတ်ရထက်သန်မှုကအရေးကြီးတယ်ကွာဒါဆိုရင်တော့မင်းတရေဖြစ်မှာတေးကြတယ်ကဲရှစ်ဆက်ပြီးတရေဖြစ်ဖို့ကြိုးစားပြီးတော့မင်းလိုက်လာတဲ့ကားကတော့ငါတို့မျိုးကထွက်သွားပြီဟုပြောလေတယ်ထိုအခါဝေစာကကောင်းညှစ်၍ဟုတ်တယ်မျိုးကထွက်သွားတာကြုတ်သိတယ်ကားပေါ်မှာကျေးဇူးမသိတဲ့မိမပါသွားတယ်သူနဲ့သူကြုံမလိုက်ချင်လို့နေခဲ့တာပဲသူ့ရဲ့ကျေးဇူးကံမှုကြောင့်ကားပေါ်မှာပါလာတဲ့ခီးတဲ့တချို့ကရွှေတင်ကားတွေကိုကျုပ်ခိုးတဲ့တို့ထင်ကုန်မှတေးကြတယ်ဟာဟာငှက်မသိတော့ဇရက်ကိုဂျိုးထင်နေဆိုသလိုဖြစ်နေပြီဘာပဲဖြစ်ဖြစ်ကိုကြီးမှန်းတဲ့အလုပ်ကိုသာအာယုံထားပြီးလုပ်ညနေလောက်ဆိုရင်ဒီမျိုးကကားတွေဖြတ်တတ်ပါတယ်မပူပါနဲ့ဟဲမင်းသေးကြီးဖြစ်တဲ့ချိန်မှာငါမရှိတော့ဘူးကွအရက်တော့လွန်တော့ငါရဲ့အသေးဟာမကောင်းတော့ဘူးတေမင်းနိုင်ငံကိုတွားရတော့မယ်ဘာဖြစ်ဖြစ်ကိုဖြစ်ချင်တာကိုဖြစ်အောင်ကြိုးစားဖို့ကွာထိုကဲ့သို့ပြောလေတယ်ထို့နောက်တင်မူဝေစာကမိမိပေါ်ကျေးဇူးရှိသောအရက်သမားလူကြီးဟာနှုတ်ဆက်၍သူ၏ကင်တယ်လေးမှထွက်ခက်လေတော့တယ်ဝေစာကခြေဦးတဲ့ရာ၆လမ်းရင်းမြို့ပြင်သို့ရောက်သွားလေတယ်မြို့စုံသို့ရောက်ရင်စမ်းချောင်းလေးတစ်ခုကိုတွေ့ရသဖြင့်ကိုလက်တုပ်တင်၍ပြီးနောက်စမ်းချောင်းနှင့်မလှမ်းမကန့်ရှိဇေဒီတဆူတို့ရှောက်လန်းသွားတယ်ဇေဒီတို့ရောက်ရင်ဖျားဝတ်ပြုပြီးနောက်ဇေဒီ၏လှေကားတဲ့များ၌ထိုင်လေတယ်ထို့နောက်သူ၏လွယ်အိတ်ထဲရှိဂရီပါရှောက်အိတ်ကလေးကိုထုတ်လိုက်တယ်ထိုရှောက်အိတ်ကလေးကသူ၏ပထမကျေးဇူးရှင်ကပ္ပယကြီးကနဝရက်90နီလများကိုလေးလေးနက်နက်ဖတ်ရှုရမည်ဆိုသောကြောင့်ထို့ကြောင့်ဇီတီ၏အရေး၌နားခုနေခိုင်နဝရက်90ကြေးပြားလေးများကိုဖတ်ရှုရန်ဆုံးဖြတ်လိုက်တယ်ဝေစာကလေးနဲ့သောအမူအရာဖြင့်ဂရီပါအိတ်လေးတွင်မှကြေးပြားလေးများကိုထုတ်လိုက်တယ်ထိုကြေးပြားလေးများ၌ရေးထင်းထားသောစာများမှာအောက်ပါအတိုင်းဖြစ်တယ်တထေးတွေအားလုံးစာမဖတ်ဘူးဒါပေမဲ့စာဖတ်တဲ့တထေးနဲ့စာမဖတ်တဲ့တထေးလုံလဝိရိယချင်းတူရင်စာဖတ်တဲ့တထေးကတာလွန်တယ်ဒါကြောင့်အားလက်ချိန်တိုင်းမှာစာဖတ်ဖို့ကြိုးစားပါဝေစာကကြေးပြားလေးပေါ်ရှိအကြောင်းအရာများကိုဖတ်ရှု၍ကြေးပြားကိုလက်ဖြင့်တင်းတင်းဆုပ်၍နဝရက်90ဆိုတဲ့အတိုင်းတထေးဖြစ်ဖို့အတွက်အလွန်အဖိုးတယ်တဲ့စာကြောင်းတွေပါလားဒီနေ့ကစပြီးအားလက်ချိန်တိုင်းစာအုပ်တော့ဖတ်ဖို့ကြိုးစားတော့မယ်ဒါမှငါတထေးဖြစ်တဲ့အခါသူတစ်ပါးတထေးတွေတဲ့အရေးချင်းတာလွန်တဲ့တထေးဖြစ်ရမယ်ထို့နောက်ဝေစာကဂရီပါရှောက်ရည်တွင်ရှိကြေးပြားတစ်ပြားကိုထုတ်လိုက်ပြန်တယ်ကြေးပြားတွင်ရေးသားထားသောစာများမှာအောက်ပါအတိုင်းဖြစ်လေတယ်ဒီနေ့ကစပြီးတွေ့တဲ့လူကိုလှလိုက်လဲလဲပြုံးပြပါလူတွေရဲ့ကောင်းကွက်ကိုချီးမွမ်းဖို့မမေ့ပါနဲ့ပေါင်းသင်းဆက်ဆံရေးကောင်းမှုမှာလူရပန်းတိုင်ကိုအရောက်လှမ်းနိုင်မှာဖြစ်တယ်ဝေစာကကြေးပြားပေါ်မှာစာကြောင်းများကိုဖတ်၍ခေါင်းတစ်ဆက်ဆက်ညှိလိုက်ပြီးချမ်းသာခြင်းရင်အပေါင်းအသင်းကောင်းဖို့အရေးကြီးတယ်ဆိုပါလားလူတွေကိုလည်းလှက်လိုက်လဲလဲပြုံးပြရမယ်တဲ့လူတွေရဲ့ကောင်းကွက်ကိုရှာပြီးချီးမွမ်းဖို့ကကြိုးစားပါတဲ့အလွန်အဖိုးတိုက်တယ်နဲ့မှားကြချက်တွေပါလားဒီနေ့ကစပြီးကြေးပြားတဲ့ကအစုံမိတ်တွေကိုလိုက်နာရမယ်ထို့နောက်ဝေစာကစိတ်အားထက်သန်စွာဖြင့်ဂရီပါရှောက်ရည်ကလေးတဲ့သူနှိုက်ပြန်တယ်ထိုအခါရှောက်ရည်ကလေးတွင်မှကြေးပြားတစ်ပြားထွက်ပေါ်လာပြန်တယ်ဖတ်ရှုကြည့်တော့အခါငွေကြေးရဲ့တန်ဖိုးကိုသိအောင်လုပ်ပါငွေကြေးကိုဖြုံးတီးဖို့ဘယ်တော့မှမကြိုးစားပါနဲ့ငွေဟာတပြားပင်ဖြစ်စေကမူတန်ဖိုးရှိတယ်ငွေကိုမထီမဲ့မြင်လုပ်ဖို့ဘယ်တော့မှမကြိုးစားပါနဲ့ငွေကိုရနိုင်တဲ့လောက်စုပါငွေကိုစုပြီးတထေးမဖြစ်နိုင်ပေမဲ့အလုပ်လုပ်ဖို့အတွက်အရင်လေးတစ်ခုတော့ရနိုင်တယ်ဝေစာကဂရီပါအိတ်တွင်မှကြေးပြားတစ်ပြားကိုထုတ်ပြန်တယ်ထိုအခါအောက်ပါတိုင်းမြင်တွေ့ရပြန်တယ်အသစ်တီထွင်နိုင်ဖို့ကြိုးစားပါကြိုးစားအောင်မြင်ဖို့အတွက်လမ်းယိုကြီးကဖောက်ထွက်နိုင်ဖို့အရေးကြီးတယ်အသစ်မတီထွင်နိုင်တဲ့အလုပ်ဟာကြဆုံမှုနဲ့ရင်ဆိုင်ရတတ်တယ်ဝေစာကကြေးပြားလေးတစ်ပြားကိုယူ၍ကြည့်ရှုလိုက်ပြန်တယ်အလုပ်ကိုယူယူတတလုပ်ပါသူတစ်ပါးကိုကလိန်ကြဖို့ဘယ်တော့မှမကြိုးစားပါနဲ့တချို့သောလူတွေဟာစီးပွားရေးသမားဆိုပြီးသူတစ်ပါးကိုကလိန်ကြဖို့ကြိုးစားကြတယ်ဒါဟာစီးပွားရေးမျက်နှာဖုံးတက်ပြီးရုပ်မှကောက်ကျစ်တာပဲကမ္ဘာလောကကြီးမှာလူရုပ်မာတွေအတွက်နေရာမရှိပါဘူးရေးသားထားလေတယ်ဝေစာကကြေးပြားလေးများကိုဖတ်ရှု၍အလွန်သဘောကျကျေနပ်နေလေတယ်ကပ္ပယကြီးကြေးပြားများကမိမိဘဝအတွက်တန်ဖိုးမဖြတ်နိုင်လောက်အောင်အသုံးဝင်လာတယ်သူကဂရီပါရှော့ရည်ကလေးမှကြေးပြားများကိုထုတ်ယူကြည့်ရှုသည်မှာကြေးပြား၅ပြားတိတိရှိကြပြီ
ဂရီပါအိတ်ထဲတွင်ကြေးပြားလေးပြားသာကျန်ရှိတော့တယ်ဝီစာကကြေးပြားပေါ်မှစာကြောင်းများကိုဖတ်ရှုရင်းအလွန်အဖိုးတန်သောစာကြောင်းကလေးများဖြစ်ကြောင်းရိပ်စာမိသဖြင့်မိမိချမ်းသာလာရင်ကပ္ပယကြီးဆန္ဒတိုင်းရွှေပြားကလေးများထွင်းထူရန်လည်းဆုံးဖြတ်ထားတယ်ဝီစာကဂရီပါအိတ်ထဲရှိကြေးပြားတစ်ပြားကိုထပ်မံယူကြည့်လိုက်ပြန်တယ်ကြေးပြားပေါ်ရှိစာကြောင်းများမှာအောက်ပါတိုင်းဖြစ်တယ်ချမ်းသာခြင်းရင်စေတနာတက်တန့်လေးထားပြီးအလွတ်လွတ်တဲ့အလေးကျင့်ကိုမွေးမြူပါလူတွေကိုတက်ဆန်သမျှအကူအညီပေးဖို့ကြိုးစားပါဒုက္ခရောက်နေတဲ့သူကိုအကူအညီပေးပါရေနစ်သူကိုဝါကူထိုးတဲ့အပြုမှုကိုဘယ်တော့မှမလုပ်မိပါစေနဲ့ဝိစာကထိုစာကြောင်းလေးကိုဖတ်ရှုပြီးနှစ်သက်လွန်ဖြင့်ကြက်တိမ်တစ်ဖြန်းဖြန်းထသွားလေတယ်ထို့ကြောင့်ရင်ထဲတွင်ဆွဲဝင်သွားအောင်တိကျစွာမှတ်သားထားရပြန်တယ်ဝိစာကစိတ်လှုပ်ရှားစွာဖြင့်ကြေးပြားတစ်ပြားကိုနှိုက်ယူလိုက်ပြန်တယ်ထိုကြေးပြားလေး၌အောက်ပါတိုင်းရေးသားထားလေတယ်အောင်မြင်မှုရဲ့လျှို့ဝှက်ချက်ဟာကျွမ်းကျင်မှုပဲကိုလှုပ်တဲ့လှုပ်မှာအကျွမ်းကျင်ဆုံးဖြစ်အောင်ကြိုးစားပါတချို့သောလူတွေကအလှုပ်လှုပ်ရင်ကြဆုံရတဲ့အဓိကအကြောင်းကအလှုပ်မှာကျွမ်းကျင်မှုမရှိလို့ပဲဒါကြောင့်ဘလို့အလှုပ်ပဲလှုပ်အကျွမ်းကျင်ဆုံးဖြစ်အောင်အားထုတ်ပါဝိစာကကြေးပြားပေါ်မှာစာများကိုတလေးတစားဖတ်၍ကပ္ပယကြီးကိုကျေးဇူးတင်လိုက်တာဗျာကြေးပြားပေါ်ကစာတွေဟာကျုပ်အတွက်တန်ဖိုးဖြတ်လို့မရဘူးဒီစာလေးတွေကိုဖတ်ရတာစိတ်ဟာတက်ကြွလိုက်တာဒီကြေးပြားလေးတွေဟာကပ္ပယကြီးနာမည်ပေးတဲ့နဝရက်90ဆိုတဲ့နာမည်နဲ့လိုက်ဖက်လွန်တယ်ကျုပ်ဘဝမှာဒီကြေးပြားလေးတွေဟာအနားမှာရှိလို့ကတော့တထေးဖြစ်ဖို့ဘယ်ခက်တော့မလဲတိတ်လွယ်သွားပြီမြေကြီးလက်ခတ်မလွယ်တထေးဖြစ်ပြီပေါ့ကွာဒီအတွက်ကပ္ပယကြီးကိုကျုပ်တိတ်ပြီးကျေးဇူးတင်တယ်ထိုကဲ့သို့တကူတည်းရေရွတ်လိုက်လေတယ်ဝိစာကဂရီပါအိတ်ထဲသို့နှက်ကြည့်လိုက်ရာကြေးပြားနှစ်ပြားသာကျန်သောကြောင့်တွေ့ရတယ်ဝိစာကဂရီပါအိတ်ထဲရှိကြေးပြားများကိုတန်ဖိုးထားလွန်းသဖြင့်ကုန်ဆုံးသွားမှာကိုစိုးရိမ်တကယ်ဖြစ်နေတယ်သူသည်ဂရီပါအိတ်ထဲရှိကြေးပြားတစ်ပြားကိုနှိုက်ယူလိုက်ပြန်တယ်အကောင်းဆုံးဖြစ်အောင်လုပ်ပေးပါလုပ်ငန်းချင်းပြန်ဆိုင်တဲ့အခါအကောင်းဆုံးလုပ်တဲ့သူကအသာစီးရသွားတတ်တယ်တာဝန်ကြီးဘယ်တော့မှမလုပ်နဲ့ကိုနဲ့ဆက်ဆံတဲ့လူဟာအမြဲကျေနပ်နေပါစေကိုဖောက်တဲ့ကျေနပ်မှုမရှိရင်တော့ကြောက်ဆုံးဖို့ကတေချာနေပြီဟုရေးသားထားလေတယ်ဝိစာကကြေးပြားပေါ်မှာစာသားများကိုနှစ်သက်လွန်သဖြင့်တေချာစွာမှတ်သားထားပြန်တယ်ဝိစာကဂရီပါအိတ်ထဲသို့ငုတ်ကြည့်လိုက်ရာကြေးပြားလေးတစ်ပြားသာကြံရှိလေတော့တယ်သူကနောက်ဆုံးကြံရှိသောကြေးပြားကိုထုတ်ကြည့်လိုက်လေတယ်ထိုအခါကြေးပြားပေါ်တွင်အောက်ပါအတိုင်းရေးသားထားသည်ကိုတွေ့ရလေတယ်အလုတ်ကိုမိမြကျိုးသားပန်းစားလောက်ကင်စေကမူအခက်ခဲနှင့်တွေ့ကြုံနိုင်သေးတယ်အခက်ခဲနှင့်တွေ့ကြုံရင်အရေးကြီးဆုံးလျှို့ဝှက်ချက်မှာစိတ်သက်မကြဖို့ပဲအလုတ်ကိုပုံမူ၍ကျိုးသားပန်းစားလုပ်ပြီးအောင်မြင်နိုင်မဲ့နီလန်းကိုရှာဖွေပါအောင်မြင်မှုရစေနိုင်တဲ့အဓိကနီလန်းကတော့အလုတ်ကိုအာကျုံမှန်တဲ့လှုပ်ချင်ပဲဟုရေးသားထားပြန်တယ်ဝိစာကကြေးပြားလေးပေါ်မှာဖတ်ရှုရသောနီလန်းများကိုရင်ထဲရောက်အောင်မှတ်သားလိုက်ပြန်တယ်သူကကြေးပြားလေးများကိုဖတ်ရှုပြီးချိန်မှစ၍သူ၏စိတ်သက်များထူးခြားစွာတက်ကြွနေကြောင်းတွေ့ရတယ်တထေးဖြစ်ရင်လည်းပုံမူသေးကြသလိုရင်ထဲတွင်ခံစားမိပြန်တယ်ဝိစာကကြေးပြားလေးများကိုဂရီပါရှော့ရည်လေးတွင်သို့ပြန်ထည့်လိုက်ပြီးလေဒီကလေးမှပြန်ထွက်ခဲ့လေတယ်ထို့နောက်အဝေးပြေးလမ်းပေါ်သို့သွားကကားကြုံလိုက်ရင်စောက်လေတယ်ခဏကြာလျင်ဆန်ကားကြီးတစ်စီးရောက်လာသဖြင့်ကားကိုတားဆီး၍လိုက်ခဲ့လေတယ်ဝိစာကကားနောက်ခန်းတွင်လိုက်ပါလာရင်ရွာတွင်ကြံရစ်ခဲ့သောဖခင်ကိုတတိယလေတယ်ယခုချိန်ဆိုလျင်ဖခင်တယောက်အပေါင်းဖော်များနှင့်အရက်တောက်မိလားမသိကြသူကတထေးကြီးဖြစ်မှဇာတိမြေသို့ပြန်၍ဖခင်ကိုကောင်းမွန်စွာထားမည်ဟုဆုံးဖြတ်ထားတယ်ဆန်ကားကြီးကညနေဆောင်သောအခါမြို့တစ်မြို့၌ရပ်တန့်ပြီးဆိုင်အိတ်များကိုချလေတယ်ဝီစာကကားပေါ်မှဆင်း၍မြို့တနေရာသို့ရောက်လျင်လက်ဖိတ်ဆိုင်ကြီးတစ်ဆိုင်သို့ဝင်ရောက်ခဲ့တယ်ထို့နောက်ပဲပြုံးနှင့်နံပြားကိုမှာယူစားတော့တယ်ထိုခိုက်မှာပင်နွားနို့ပလင်များကိုကင်ဆွဲလာသောချုံမောလှပသည့်ကလမလေးတစ်ယောက်ကဆိုင်ထဲသို့ဝင်ရောက်လာလေတယ်ကလမလေးကလက်ဖိတ်ဆိုင်ထဲသို့နွားနို့များလာရောက်ပို့ဆောင်ခြင်းဖြစ်ပုံရတယ်ကလမလေးကဆိုင်ရှင်ထံ၌နွားနို့ဘိုးများကိုရှင်းပြီးဆိုင်ထဲမှပြန်ထွက်လေတယ်ဆိုင်ပေါက်ဝါတို့ရောက်သောအခါနွားနို့တောက်နေသောကလားစစ်သားတောင်းရောက်တဲ့တယောက်ကထိုင်ရမှထ၍မိန်းကလေးကိုလမ်းပိတ်ကရက်လိုက်တယ်ကလမလေးကသူမကိုပီတီတီကြည့်နေတော့ကလားစစ်သားလမ်းဖယ်ပေးပါမနှောက်ယှက်ပါနဲ့ဟုတောင်းပန်လေတယ်ထိုအခါကလားစစ်သားကမိန်းကလေးခန္ဓာကိုယ်ကိုရိုင်းဆိုင်စွာကြည့်၍ငါတို့နဲ့ခဏလောက်ထိုင်ပြီးနွားနို့တောက်ပါဟုပြောလေတယ်သူမ၏လက်ကိုဆွဲ၍မိန်းကလေးကကျမအချိန်မရှိလို့မတောက်ပြသေးနဲ့ဟုတောင်းပန်တယ်
ကလားစစ်သားကသူမလက်ကိုမလွတ်ပဲငါတို့မျိုးကဒီမျိုးမှာတက်ဆွဲထားတဲ့အင်္ဂလိပ်စစ်တပ်ကစစ်သားတွေပဲမင်းငါတို့နဲ့မိတ်ဆွေဖြစ်ရင်လက်ဆောင်တွေအများကြီးရမယ်မလို့ရင်ဘူးလားဟုပြည်တီမေးမြန်းလိုက်ပြန်တယ်ထိုအခါကလမလေးကကလားစစ်သားကိုဒေါသတကြီးကြည့်၍ဒီမှာငါကိုဘလို့အစာမျိုးမှတ်လို့တယ်ဘာလက်ဆောင်မှလည်းမလို့ရင်ဘူးဟုအော်ဟစ်လိုက်လေတယ်တဆိုင်လုံးရှိလူများကထိုမြင်ကွင်းကိုကြည့်၍တရားမျှတမှုမရှိကြောင်းသိတော်လဲကလားစစ်သားများဖြစ်နေသည်ဖြင့်ဝင်ရောက်ပြောဆိုရန်မိုးရဲပဲရှိနေတယ်ကလားစစ်သားများက၎င်းတို့ကိုပြောဆိုဝင်သူမရှိကြောင်းသိရသောအခါပုံမူအတင့်ရဲလာပြီးမိန်းကလေး၏လက်ကိုဆွဲလေတယ်ဝေစာကမိမိမျက်စိရှိတွင်မတရားပြုလုပ်နေခြင်းကိုလက်ပိုက်ကြည့်မနေနိုင်တော့ပဲအနီးတွင်ထောင်ထားသောဝရင်တုပ်ကြီးကိုကောက်ကန့်၍ကလားစစ်သား၏ခေါင်းကိုဖြောင်းကနေမြည်အောင်ရိုက်ချလိုက်လေတယ်ထိုစစ်သားလဲကျသွားသောအခါကလားစစ်သားနှစ်ဦးကအထိတ်တလန့်ထရက်ကြလေတယ်ဝေစာကကလားစစ်သား၏နောက်သို့ဒုတ်ကြီးကန်၍ပြေးလိုက်သွားရာထိုသူကဖထောင်းနှင့်တင်ပါတသားတဲ့ကြအောင်ထွက်ပြေးသွားလေတော့တယ်ထိုအခါဝေစာ၏မုံမခံစိတ်တက်ကိုဝိုင်းဝန်းကြည့်ရှုနေသူများကရှင်းမွန်းကြလေတယ်ထိုခိုက်မှာပင်သူ၏အနီးသို့ချောမောလှပသောကလမလေးရောက်ရှိလာပြီကြီးသူတင်ပါလေကိုကျမကမြို့စုံကနွားချမ်းမှနေပါတယ်ကျမတို့ခြံကိုလည်းလိုက်ပြီးလဲပါအောင်ဟုဖိတ်ခေါ်လေတယ်ဝီစာကလက်ကပြ၍မလိုပါဘူးဗျာမျက်စိရှိမှမတရားလုပ်နေတာမြင်လို့ဒီကောင်တွေကိုဝင်ချမိတာပါခမည်းပြန်တော့လေကလားစစ်သားတွေပြန်ရောက်လာရင်အန်ဒီရဲ့ဖြစ်နေအောင်မယ်ဟုပြောကမိန်းကလေးကိုကြောခိုင်းထွက်ခဲ့လေတယ်ဝေစာကမြို့ထဲသို့လှည့်လည်ကြီးစုရန်ထွက်ခဲ့လေတယ်ထိုမြို့ကလမ်းမဆက်တော်ရေးကောင်းပြီးအတော်အတန်စီကားသောမြို့ဖြစ်တယ်ဝေစာကမြို့ထဲတွင်လှည့်လည်ရင်းထိုမြို့ကလေးတွင်နေထိုင်၍ကြီးပွားတိုးတက်အောင်ပြုလုပ်သူစိတ်များဖြစ်ပေါ်လာတယ်ထိုကိုက်မှာပဲကိုးစီဒိုးပတ်တော်များကိုကြားရသဖြင့်လှမ်းမြော်ကြည့်လိုက်ရာရှင်လောင်းလှည့်လာကြောင်းတွေ့ရတယ်ရှင်လောင်းလှည့်ရာတွင်လူတန်းကြီးရှည်လျားတော့လဲစင်ကြီးပေါ်တွင်မောင်ရင်လေးတယောက်တည်းသာတွေ့ရတယ်စုပေါင်းအလှမဟုတ်ကြောင်းလည်းသိရတယ်ပိုးပဲကတိပါများဝစ်စင်ထားသောအလှရှင်မိမကြီးကငွေဖလားကြီးတစ်လုံးကိုပိုက်၍ပတ်စံကျဲနေကြောင်းတွေ့ရတယ်အလှမိမကြီးပတ်စံကျဲခြင်းကိုစောက်ကြည့်နေကြသူများမှာကလေးသူငယ်များသာမကလူလက်ပိုင်းအရွယ်နှင့်တက်ကြီးရွယ်အိုများပင်ပါဝင်ကြောင်းမြင်ရတယ်ထိုခိုက်မှာပင်ပတ်စံကျဲနေသောမြင်ကွင်းကိုကြောင်အန်းကြီးစုနေသည့်ဝေစာအဖွားကြီးတယောက်ကဝင်တိုက်လိုက်ပြီးဟေ့တငယ်ကြောင်အန်းကြီးမနေနဲ့ပတ်စံကျဲတာဝင်လူလေဒီလူမှာပတ်စံတာမကဘူးရွှေလက်စွပ်တကွင်းကိုပါထည့်ပြီးကျဲမှာတဲ့ဒါကြောင့်ငါတို့လိုအမေအိုကြီးတွေရွှေလက်စွပ်ရမလားဆိုပြီးဝင်ပြီးလူနေတာထိုကဲ့သို့ပြောလေတယ်ဝေစာကအဖွားအိုကြီးစကားကြောင့်အံ့ဩသွားတော့လဲလူအများနှင့်ရောနှောပြီးဝင်လူသောစိတ်ဓာတ်ကမရှိကြအဘဲကြောင့်ဆိုသောသူသည်ကြီးပွားချမ်းသာအောင်ကြိုးစားနေသူဖြစ်သည်ဖြင့်မိမိလောက်အားမပါဝင်သောရွှေလက်စွပ်ကိုလိုချင်တက်မဲ့ခြင်းကမရှိကြထို့ကြောင့်တပ်ပြင်းကိုသာချမိပြီးလောဘသောကြောင့်လူအုပ်ထဲတွင်တွန်းထိုးနေသောလူများကိုငေးကြည့်နေမိတယ်လူများ၏စိတ်ဓာတ်ကအံ့ဩဖွယ်တယ်ကောင်းလာတယ်မိမိကိုယ်တိုင်ကြိုးစားအထောက်ခြင်းမရှိပဲသူတစ်ပါး၏ပစ္စည်းကိုလိုချင်တက်မဲ့၍လူရဲနေသူများကတူးနှင့်တူတွန်းတရင်ရံပွဲဖြစ်ပွားကြလေတယ်မိမကြီးတယောက်ကထမိန်ကျွတ်ကျသွားသည်ဖြင့်အနည်းရှိကလေးများကိုဒေါသတကြီးဆဲဆိုလေတယ်ဝိစာကလူရုပ်ထဲတွင်တကူတည်းကြောက်ရွံ့တရုပ်ကဲ့သို့ငြိမ်သက်စွာရှိလေတယ်ထိုခိုက်မှာပင်လူရုပ်ထဲသို့ပတ်စံများကျဲနေသောအလှရှင်မိမကြီးကဝိစာကိုမြင်တွေ့သွားတယ်ဝေစာကတွန်းထိုးလူရဲနေသူများကြားတွင်တကူတည်းထီကြီးရှိနေသည်ဖြင့်အံ့ဩသွားပုံလည်းရတယ်အလှရှင်မိမကြီးကဝေစာကိုကြည့်၍မတိမတာနှခမ်းမဲလိုက်ပြီးငွေဖလားကြီးတဲသို့မှွေနောက်ရှာဖွေလေတယ်ထို့နောက်ဝေစာရှိရာသို့ကြည့်၍မိတ်ဆွေတို့အတွက်ဒီတစ်ခါတင်ဆက်ပေးခဲ့တာကတော့စာရေးဆရာမင်းမြတ်သူရရေးသားထားတဲ့နဝရ9သွယ်ဆိုတဲ့စိတ်ဝင်စားဖွယ်ဝတ္ထုလေးရဲ့အပိုင်း3ပဲဖြစ်ပါတယ်ခင်ဗျာနောက်တစ်ခေါက်မှလည်းအပိုင်းလေးကိုတင်ဆက်ပေးမှမို့အပိုင်းလေးကိုလည်းဆက်လက်အားပေးကြပါအောင်ခင်ဗျာမိတ်ဆွေများအားလုံးအဆအရာရာအရင်ထက်အဆင်ပြေကြပါစေခင်ဗျာ